အပိုင်းလေမောင်မောင်နိုင်တို့ဖြစ်လိုက်ပြီဆိုရင်အရာရာနဲ့အကြောင်းကြောင့်စီအသေးတန်ကြီးအန်တီငင်းကဇွန်ကိုစိတ်ဝင်စားဖို့ပြောတော့ကဖြစ်စီဇွန်နဲ့သူကိုလက်ထပ်ပေးဖို့ရည်ရထားကြောင်းရည်စားမိစဉ်ကဖြစ်စီသူ၏စိတ်တန်တန်ဝဲဇွန်သည်တမန်တာဖြစ်ခဲ့သည်ဇွန်ကိုသူမခင်မဟုတ်ခင်သည်မဇွန်လှသည်ဆိုခြင်းကိုလည်းဝန်ခံပါသည်ဇွန်နှင့်လက်ထပ်လိုက်ရခြင်းအားသူ့ဘက်ကတခູ້မှမဆုံးရှုံးနိုင်အမျက်စွန်းနေနှစ်တွက်လိုက်ရင်များစွာကြံနိုင်သည်ဇွန်နှင့်လက်ထပ်ရလျင်အန်တီငင်း၏အမွေတိမ့်ပေါက်မြောင်များစွာကိုရမည်ဒီတသက်မှာမောင်မောင်နိုင်တို့ဆင်းရဲမှုဆိုသည်ဇွန်နှင့်လားဟုမေးယူရလောက်အောင်ကြေဝလာမည်အမှန်ငယ်စဉ်ကချွတ်တဲခဲ့ဘူး၍ဆင်းရဲမှုကိုသူကြောက်လန့်သည်ကြေဝချမ်းသာမှုကိုလိုလားသည်ဒီလိုအဖက်ဖက်ကပြည့်စုံနေပါလျက်ဇွန်ကိုသူချစ်မချစ်မသေးမချာဒီမှာကသူကပဲတုံးလို့လားဇွန်ကပဲယောက်ျားကလေးတယောက်ကိုချစ်လာစေရအောင်ဆွမ်းဆောင်မှုနေပါလို့လားမပြောတတ်ချေတခုဖြစ်နိုင်ဒီမှာတော့သူစိတ်အစဉ်မှခင်သူစာကိုဖိထား၍မရနိုင်ခြင်းဖြစ်သည်ခင်သူစာဆိုသည်ကငယ်ချစ်မဟုတ်လားပြီးဒီမိမကလှသည်လွယ်သည်လေသည်ဆိုတော့အစားရိတ်ကမဟုတ်လားမမောင်နိုင်တို့ကကြွပြင်းဆိုရင်လည်းခင်ရမည်မမောင်နိုင်နှင့်ပတ်သက်၍အမှန်ဆုံးတစ်ခုပြောနိုင်သည်မှာယနေ့တိုင်အောင်သူသည်ဗမင်းကလေးမကိုမှရီးစားစာမပေးဖူးခြင်းဖြစ်သည်လူငယ်လူရွယ်တို့ထုံးစံတိုင်းရီးစားတနာမထားဘူးခြင်းဖြစ်သည်သူတွေ့ဖူးသည်။မင်းကလေးတွေကလည်းအလေကြီးပင်တုံးနှစ်တုံးမူကျွတ်ကျွတ်ဆဆပူပန်ပြီးမှပစိုးတန်းတင်ဖြစ်ရမည်အစားမျိုးထိတ်ကမဟုတ်လက်ဆောင်ပစ္စည်းကလေးဝယ်ပြလိုက်ရုပ်ရှင်ပြလိုက်ထမင်းကျွလိုက်နှစ်ပင်ရင်းနှီးကျုံဝင်ခွင့်ရနိုင်သည့်အမျိုးအစားတွေကြီးအလေတွေကြီးအချို့ဆိုရင်အတမွေးကြောင့်မှုကပင်ဒီလိုမျိုးအချို့ကတော့လေမစုခင်ကမြုပ်ချင်နေသူတွေမမောင်နိုင်ကရုပ်ရှင်ကုမ္ပဏီတစ်ခုမှာအုပ်ချုပ်ရေးမှုမဟုတ်လားရုပ်ရှင်နဲ့သူဝင်ရတကားတစ်ချက်ဤအဆောက်မဟုတ်လားဒီတော့ဒီတကားပေါက်ကိုကျော်လွန်နိုင်ရန်အတွက်တကယ်ဆောင်ကိုလက်ထိုးချင်ကြသူတွေဒုနှစ်တည်းဒီလိုနှင့်မမောင်နိုင်သည်တဖြည်းဖြည်းကြွပြင်းဖြစ်လာရသည်မိမတယောက်ရဖို့လောက်ကိုတော့မမောင်နိုင်တို့ခါချိုပြီးကြိုးစားเสียမလိုလှပေဘူးပေါ့ယခုတော့လေမမောင်နိုင်တယောက်ညောင်မိခဲကင်မိတယ်လို့ရှိသည်မနေနိုင်မထိုင်နိုင်ရှိရသည်ဤဒီကဇွန်နှင့်ပတ်သက်၍မှန်သည်ဇွန်သူစိတ်တဲ့တန်းမှာဇွန်သည်နေရာယူလာသည်ဇွန်သည်တာမမဟုတ်တော့ဇွန်နှင့်ပတ်သက်၍အလေးနက်ရှိလာရသည်ရုပ်ရှင်ကိုဇွန်ရိုက်တော့မည်ဆိုကြတဲ့ကသူသည်အထင်တကြီးရှိလာရသည်ဇွန်၏အလှကိုလည်းအလေးနက်ထားရှိလာမည်သည်စင်စဲမမောင်းနိုင်သည်ရုပ်ရှင်နေပင်မှကျင်လည်ကျစားနေလင်ကစားရုပ်ရှင်မင်းမီမင်းသားဆိုသည်တို့ကိုအထင်ကြီးစိတ်မကုန်ခန့်သည်အလှပဆိုသည်ကိုအဆုံးဖြတ်ပြုရသည်ရုပ်ရှင်ဖလင်ကော်ပြားတွေဟုထင်မှတ်စေသူကိုယ်တိုင်အပြစ်မှဆိုရင်ပြမိတောက်မိနဲ့ရုပ်ရည်ချုံမို့သူဖြစ်စီသူစင်လျက်သူဤတစ်ဖက်တွင်ဘေခါမှရုပ်ရှင်မင်းသားဖြစ်မလာနိုင်ကြအခွင့်ကြုံ၍အချို့သောအဖြစ်ရန်အခမ်းမှရုပ်ရှင်ဝင်ရိုက်ဖူးပါရဲ့သူရုပ်တွင်သည်အပြစ်မှလို့မဟုတ်ဖလင်ထဲမှအကြီးတန်နေသည်ပါလီမပါဘူးထင်ပါရဲ့ဆိုကကင်မရာရှိကဖြည့်၍ပင်မလျှောက်တော့ကြရုပ်ရှင်မင်းသားမင်းသမီးဖြစ်ဖို့ဇူဒီမာနင်းနေနောပါဒမီမဟုတ်ဟုအထင်ရှိသည်ရုပ်ချောတိုင်းလည်းမရငွေရှိတိုင်းလည်းမရဒီလိုနဲ့မင်းသမီးမင်းသားဖြစ်လာသူတွေကိုအထင်ကြီးတက်ခြင်းအလေဆွဲလာသည်ဇွန်ဒီရုပ်ရှင်မင်းသမီးဖြစ်လာနိုင်သည်ဆိုသောအခါထုံးစံတိုင်းအထင်ကြီးလာသည်ဇွန်အလှသည်တမ်းမီအလားအစင်မြင့်အလားဟုသူကောက်ချက်ချသည်ဒီတော့ဇွန်ကိုနှစ်ချိုက်ခြင်းသည်ရင်မာပြင်းစွာပေါ်ပေါက်လာသည်သူ့အိမ်ခန်းမှာရွှေရှင်မင်းသမီးတပုံများအကြောဝဲဇွန်ဤတပုံသည်နေရာယူလာသည်ဇွန်ကိုပထမဆုံးအချိန်ရွှေရှင်ရိုက်တီနေကစတူဒီယိုမှာမောင်မောင်နိုင်ရှိနေသည်ပထမအတွေ့အကြုံမှုဇွန်သည်အမားယွန်းတွေများစွာဖြစ်သည်ကင်မရာကိုလန့်သည်ထောင်ပေါင်းများစွာသောမိအားတွေကိုလန့်သည်ပရိသတ်ကိုလန့်သည်သူမဖေဖေကိုလန့်သည်ဇွန်သည်မဖြစ်မှာကိုအစိုးရင်လိုနေသည်ဒီတော့လေမောင်မောင်နိုင်သည်ဇွန်ဤအပါမအပေးသူနှစ်သိမ့်ပေးသူဖြစ်လာသည်အားလုံးကိုရဲရဲရင်ဆိုင်စမ်းပါဆိုရင်ကင်မရာကိုမြေဖောင်းကြည့်ပေါ်လို့သဘောထားဘေးကဝိုင်းကြည့်နေသူတွေကိုတက်မဲ့ပစ္စည်းတွေလို့အောက်မိထားကိုယ့်အခန်းကမှန်ရှိမှာကိုတယောက်ထဲပြောချင်ရတယ်ပြောအမှုရာတွေလုပ်ချင်တာတွေလုပ်နေတာလို့စိတ်ထဲမှာမှတ်ထားဒါဆိုရင်ဇွန်ရဲ့အမှုရာတွေပျော့ပြောင်းလာမှာပဲဇွန်ဒီဖေဖေစိတ်ပြတ်သွားမှအလိုမကျဖြစ်သွားမှကိုအစိုးရမိဆုံးဖြစ်ဟန်တူသည်သ
သူမဖေဖေကြီးအရေးကဲကိုသာစောင့်ကြည့်နေသည်။ဝိုင်းရင်ဒါရိုက်တာကြီးတဦးဖြစ်သောဦးတင်အောင်ထွန်းကဒီလောက်တော့ပါသည်စိတ်ပြတ်ဟန်နှိမ့်ချဟန်လုံးဝမပြာဒီလိုပေါ့သမီးအတွေ့အကြုံသစ်ဆိုတာဒီလိုကြီးပဲဟုနှစ်သိမ့်မြဲပင်အမာရင်တွေကိုရှင်မုံမှုဖြင့်ဖုံးဖိပစ်တက်မြဲပင်စွန့်အပါမှာမမောင်နိုင်ရှိနေခြင်းကိုဒေါ်တော်မွန်ကြီးကကျင့်နေသည်ဒီလိုနှင့်ရင်းရင်းနှီးနှီးရှိသွားလိမ့်မည်ဟုမှတ်ယူသည်ရင်းနှီးမှုသည်အချိအချိန်ကံပဲမဟုတ်လားစွန့်နှင့်မမောင်နိုင်တို့ပုံမလက်ပွန်းတတိရှိကြသည်တွားအတူလာအတူစားတူတောက်တူစွန့်စိတ်မှာတော့မြည်တို့ရှိမည်မသိပါဘူးမမောင်နိုင်ကတော့စွန့်ပေါ်မှာတဘူးတူတူတွဲတွဲနေရသည်ကိုတာယာမိသည်အမန်ဒီပိုင်းမှာခင်သူစာနှင့်ပတ်သက်ရလေသူစိတ်တက်ကြနေသည်ဇွန်ရီမွေးနေ့ပွဲကိုအကြောင်းပြုကခင်သူစာစိတ်တန်းကိုအနေပါဆိုသလိုအကဲခဲ၍ရလာသည်ရခင်ကတော့သူသည်ခင်သူစာ၏တင်းကျပ်သောစီကတ်တွေကိုလိုက်နာခဲ့သည်ခင်သူစာကတယ်လီဖုန်းဆက်မှသူ့ဘက်ကစကားပြောခွင့်ရသားတွေခင်သူစာကချင်းစုမှတွေးဆောင်ခွင့်ရှိသားတွေကိုပြီးဖယ်ထားလိုက်သည်တမနီစီကတ်တွေချုပ်ဖောက်ကဖုံးဆက်ခြင်းသည့်အခါဆက်သည်အင်ကိုသွားခြင်းသည့်အခါသွားသည်သူစိတ်မှအလိုရှိသောအခါအချိန်မြွေးဆက်သွဲသည်ဒီမှာတစ်ခါတစ်ခါတော့မကျင်တဲ့ဖွေရများနှင့်တွေ့ရတတ်သည်တနေ့မမောင်နိုင်ဖုန်းဆက်တော့လာဖြည့်သူကယောက်ျားတယောက်ဖြစ်သည်ခင်သူစာအိမ်ဖုန်းဆက်လေးတိုင်းတခါဘူးမှယောက်ျားတန်မကြခဲ့ရခင်သူစာကိုယ်တိုင်းသူမဟုတ်အင်ဖော်မင်းကလေးအတန်ကိုကြားရမည်မမျော်လင့်ပဲယောက်ျားတယောက်၏အတန်ကိုကြားရတော့အံ့အားသင့်ရသည်ပြီးမနာလိုဝန်တိုစိတ်တည်းလဲကြက်ထခဲ့ရသည်ခင်သူစာသည်အမျက်စွန်းရမည်ဆိုရင်ယောက်ျားတခါနှင့်အိတ်ဖို့ဝင်မလေးတီကိုတော့မမောင်နိုင်အထီတာပဲသူပဲမဲ့ခင်သူစာကစလစ်ဒီမဟုတ်လားလှုပ်ဝက်နိုင်လွန်းဒီမဟုတ်လားမမောင်နိုင်အမြင်တွင်တော့တခါဘူးမှယောက်ျားတယောက်နဲ့ပပင်းမတွေ့စဘူးခင်သူစတယ်လီဖုန်းလိုက်မှယောက်ျားအတန်းဟူ၍မကြားရစဘူးဒီနေ့မမောင်နိုင်ပြုံစားကြည့်ဆိုသလိုခင်သူစအိမ်သို့ပေါက်ချသွားသည်ခင်သူစကိုအရှိမြခင်ပုံမှတွေ့ရသည်သူမအပါဝန်ယောက်ျားတယောက်ရှိနေသည်ကြည့်ရသည်မှာတော့အရှိမြခင်ပြင်တွင်ကလထိုင်များချခင်ကသူတို့ချင်းအေးစစ်စစ်ဆွေးနွေးနေဟန်ရှိသည်မမောင်နိုင်ရောက်လာတော့ခါခင်သူစာသည်ရှောင်ဖယ်၍မရနိုင်တော့ပဲသူ့ပါမယောက်ျားနှင့်မိတ်ဆက်ပေးရသည်သူသူ၏အမည်မှာအန်ကယ်တွန်းဟုမမောင်နိုင်တိမှတ်လိုက်ရသည်သူတို့ရှင်မှာ blueprint အပုံစံတစ်ခုချထားသည်ထွတ်ထုံးစံနှင့်ပတ်သက်၍ဆွေးနွေးနေကြခြင်းဖြစ်မည်ကဲအန်ကယ်တွန်းနောက်မှဆက်ပြောကြသေးတာပေါ့ဟုတ်လားခင်သူစစကားအဆုံးဝဲအန်ကယ်တွန်းကပုံစံဆောက်ရွက်များကိုလိတ်သိမ်းကအင်းတဲသို့ဝင်သွားသည်မမအေးစားမလို့လားမမောင်နိုင်မေးသည်ဒီပုံစံတိုင်းဆိုရင်တော့မမရဲ့အိမ်ကနင်းတို့ကြီးတဆောင်လို့ကြီးကျယ်ခမ်းနားမှာပဲမမရဲ့အိမ်မဟုတ်ပါဘူးကွာမမတော့ဒီတက်တက်မှာကိုပိုင်နဲ့နေနိုင်လိမ့်မယ်မထင်ပါဘူးဘာဖြစ်လို့လဲမမရဲ့မမကနေမဲ့ကြောပဲအကယ်ဒမီမင်းသမီးကြီးပဲစကားတကားကိုတုံးလေးတောင်းရနေတဲ့ဥစ္စာမင်းမသိပါဘူးကွာမမရဲ့ဇာတာကမမလို့တလောက်ခံစားရမယ့်ဇာတာမျိုးမဟုတ်ပါဘူးမန်ဒီခင်သူစာနှစ်ပတ်သက်၍မမောင်နိုင်မှာမသိတာတွေကများသည်မမောင်နိုင်မှာမဟုတ်ရွှေရှင်နှစ်ပဲကလည်းခင်သူစာအပေါ်နားမလည်နိုင်ကြလူချင်းတွေ့ပြီးဆိုရင်ခင်သူစာကိုခုတ်ဖို့ခွာဖို့ပဲစဉ်းစားနေသည်ဟုဆိုကြသည်ခင်သူစာတို့ကြွေးတာမွေးတာတခါမှမစားရစဘူးထမင်းဝိုင်းတွေမှအစားအသောက်စားပွဲမှခင်သူစာတို့ချူတပြားမှမကျရွှေရှင်ကုမ္ပဏီတွေမှအာဏာမှုနှစ်ပင်ဖြစ်စေငွေကြံတပြားတစ်ချက်မျှထားလို့မရှိဝင်နှစ်ပတ်သက်၍ကစီနှင်းမှုမှာခင်သူစာကနေမည်သည်မမောင်နိုင်ကိုတိုင်ကလည်းငွေကိုစီကတ်နှင့်တုံးတက်သူစစ်လက်သူပဲဒီကြားကခင်သူစာနှင့်ပတ်သက်လာလျင်တော့မကြဘူးတာမရှိမဖြစ်ရဘူးတာမရှိတခါတခါကြတော့လေခင်သူစာအဖြစ်ကအသေးတန်းသူတော့မမောင်နိုင်အပေါ်မှာတရရဆက်ဆက်လုံးလေးလှထတော့မရှိဘေးစင်လေးကကြိုက်လိုက်တာအိုမီဂါနိုင်လေးကွာလူချင်းလိုက်တာ2500ဆိုတော့ဈေးကလည်းမဆိုးလာဘူးနော်ဆိုပြီးဝယ်ပေးစီတင်တာမျိုးမမဖြစ်တီတာတီလိုက်ချင်တာပဲမောင်နိုင်ဘာဖြစ်လို့လဲမမရဲ့တယ်လီဖုန်းကြွေးတွေပေါ့ကွာမဆောင်ဖြစ်ခဲ့ဘူးအခုတော့ဖုန်းဖြတ်မယ်တခဲခဲဖြစ်နေတယ်ဒီကမျိုးတွင်မမောင်နိုင်အိတ်ထဲကငွေ1000မျိုး900မျိုးပါသွားတတ်သည်မမောင်နိုင်ကတခါတလေတော့ဆက်စုမိတတ်သည်မမနှစ်ပေါင်းများစွာကရလာတဲ့ငွေတွေဘေးရောက်ကုန်တယ်လဲယင်ဒီခါခင်သူစာသည်တိကျရရသောအဖြစ်မပေးပဲစကားကိုလှိလွှဲပြတ်တတ်သည်ရီစရာမောစရာလုတ်ပြတ်တတ်သည်အမှန်မေခင်သူစာ၏နှစ်ပေါင်းများများစွာကဆုထားခဲ့သောငွေတွေ
ဖယောက်ကုန်တီမသည်ရန်ခါတွင်ခင်သူစာဖဲဝိုင်းထန်တတ်သည်ဖဲဝိုင်းမှာဝီတရာမျိုး90မျိုးကုန်ပြီဆိုလျှင်ခင်သူစာမျက်နှာပြက်လာတတ်သည်အိနာခစာတောက်စိတ်အဝတ်အထည်ဖို့ဆိုသည်ကိုကုမ္ပဏီတွေကအလှကျဆိုသလိုတာဝန်ထမ်းဆောင်သွားရတတ်သည်ခင်သူစာတို့ကစီးနှင်းလိုက်ပုံကတော့ကိုယ်ပိုင်ကားကလေးပင်ဝေမစီးခဲ့ပြီနောက်ပိုင်းတွင်မမောင်နိုင်နားလည်လာရသည်မှာခင်သူစာတွင်ခြေလေသူရှိနေသည်တပည့်ကြီးအုပ်နေသူရှိနေသည်ဆိုခြင်းပင်ဒီမှာအန်ကယ်တွန်းနှင့်စုံရပြီဆိုသောအခါဒီလူကြီးပင်ခင်သူစာအားလဝကြီးအုပ်နေသူခြေလေနေသူဟုထင်သည်ထို့ကြောင့်အန်ကယ်တွန်းကိုသူမုန်းမိသည်အန်ကယ်တွန်းမှာခင်သူစာ၏အိပ်ဖော်ဖြစ်သောတန်တရားဝင်စရာအကြောင်းရှိယခုအခါအန်ကယ်တွန်းသည်အတော်ကြီးအိုမင်းနေပြီဒီကောင်လုံးစပင်တွေဆွဆွဖြူနေသည်ပယင်းနီရေတွေတွန့်လင်းနေသည်ခါကိုင်းနေပြီမျက်စိဝေးတည်နေပြီသူကိုကြည့်ရသည်မှာပင်စင်စားကာပြားကြီးတယောက်ပုံစံသာဖြစ်သည်ဒီလိုနှင့်မမောင်နိုင်သည်ခင်သူစအပေါ်ဆွဲလန်းခြင်းတဝက်ရှုပ်ထွေးခြင်းတဝက်နှင့်ဆက်ဆက်နေရသည့်အဖြစ်ကိုညှိငွေလာသည်အာယုန်သည်ဇွန့်ပေါ်ကျရောက်လာသည်ဇွန့်နှင့်အထီးတွေ့ကလည်းများလာသည်လေဇွန့်ဘက်ကကြည့်တော့လေတနေ့တော့ခါမလွဲမသွေးလက်ထရမည်သူမှမမုံနိုင်ဟုတည်ထားရမည်တသက်မှာတခါလက်ထရတာပဲဆိုအနေနဲ့မမုံနိုင်ကိုနှိမ့်ချိုက်နိုင်ဖို့စူးစမ်းပါသည်နိုင်ရုံးနိုင်ဖို့စဉ်းစားပါသည်သူပေမဲ့ခက်တီကမမုံနိုင်ပေါ်ဆွန်သည်ခင်မင်သည်ဆိုသည့်အစဉ်ထက်မကြော်လွန်နိုင်အောင်ဖြစ်နေရသည်အချစ်ဆိုသည်မှာရှင်ခုန်ချင်းမှစသည်ဆိုသလားအချစ်ကိုတိုင်းတာဖို့အရာမှာရှင်ခုန်တန်တာဖြစ်သည်ဟုစထဲမှာဆိုထားကြသည်မဟုတ်လားစွန်ဒီမမောင်နိုင်နဲ့အတူတူသူစားသည်ရှူတင်ရှိသည့်နေများဆိုရင်တဘူးဘူးတွေ့တွေ့နေရတတ်သည်မမောင်နိုင်နဲ့အတူရှိနေရသည့်အတွက်စွန်မှာဘာမှမခံစားရစွန်ဤသွေးကြောတို့စူဝေမှုမရှိစွန်ဤယင်သည်ပုံမှန်သာခုန်သည်မမောင်နိုင်ပေါ်စွန်တွစ်တာသည်ဆိုခြင်းမှာမြမတယောက်ကအခုပေါ်တွစ်တာခြင်းမျိုးသာဖြစ်သည်စွန်ဒီတခါတည်းမမောင်နိုင်ကိုလက်ထက်ရမည်သူနေရာမှာထားကြည့်သည်မျက်နှာကိုကြာမြင့်စွာဆူဆိုင်ကြည့်သည်မမောင်နိုင်သည်လူချိုတယောက်ရောက်ကြပီပီတတချုံမသူတယောက်သူ့မျက်နှာမှမြင်းအေးအကြောင်းတို့သည်ကြည်လင်ပြတ်သည်သူ့မျက်နှာတွင်လှုပ်ဝက်မှုကိုမမြင်ရဆင်လဲကောက်ကျစ်မြည်ပုံလုံးဝမပေါ်ပကတိကြည်လင်သည်စပင်တန်တန်နှစ်ဖူးကျဲကျဲပေါ်လွင်သောနှာတန်းကားဆွင်သောမြေယိုထူထဲသောနှခမ်းတို့ရှိသည်မျက်နှာပုံတံအေးအကြောင်းသည်အများအားဖြင့်တောင်းပန်ပုံတွေကြီးရှိသည်ထို့ကြောင့်ပျော်ပြောင်းမနေဘဲမတည်အောင်ထင်းရသည်အဖေမြယောက်ျားပီတာပါတလေအဖေမြတောက်တင်းပါတလေအကစားသမားပီတာစွာလက်မောင်းလက်ဖြန်တက်ပါသည်ရေအုပ်ကျဲကျဲနှင့်မောင်ဖွဲရတယောက်လိုအသားဆိုင်တို့တင်းမာကျစ်လက်သည်မောင်မောင်နိုင်ကိုမြင်ရပြီဆိုလျင်ဖျို့ဖျဲမရှိမတည်မတက်မရှိအမြဲလိုတန့်ပြန်ကြုံမုံနေသည်ဒီတော့မောင်မောင်နိုင်ကိုပေါ်မှကောက်ကြောင်းမှန်သမျှတို့သည်ရင်ကွမပါပဲအလုံးတောက်မှန်တွေကြီးဆူထားတယ်လို့ဖြစ်နေသည်ကောက်ကြောင်းတို့ဒီမကြောနေတော့ဒီအမှန်ပြောရရင်တော့ဇွန်တို့ကဒီလိုမမတောင့်တောင့်တွေကိုတင်မကြိုက်ချင်းညနာတွင်ဘာခံစားချက်ဘာတိုးဝက်မှမရှိလို့ရှင်းနေဒီကိုမနစ်ချိုက်ချင်းဝင်ခံကြစတန်းဆိုရင်ဇွန်ဒီစိုင်းတီဟာဤအနေထားမျိုးကိုနှစ်ချိုက်သည်စိုင်းတီဟာမျက်နှာမှာချုံမော့တော့လေယောက်ျားချောချောသည်ဟုမဆိုတာပါနှခမ်းမွေးဆက်ဆက်ကလေးတွေကလွဲလျင်မကြောသောအရာမရှိလားမြဝန်းကလည်းမင်းကလေးမြဝန်းလိုတောက်ရှွန်းသည်နှာနဲ့အပေါ်ကြီးမဟုတ်နှခမ်းဆိုလျင်တပြေသည့်မဲ့ကလေးတွေလိုရဲတက်နေတတ်သည်အရက်ရှိရှိကန့်ကန့်နဲ့ဘဲဖလဲတို့ဝတ်လိုက်ပြီးဆိုလျင်ဥရောပတိုက်သားတယောက်လေးတလားထင်ရသည်သူ့ပင်မဲ့ထားပါလို့ဆိုင်းကိုတော့ထားလိုက်ပါတော့မမောင်နိုင်သည်ဆယ်စုနှစ်တစုလောက်ခင်နောက်ကျကြံခဲ့ပြီးဆိုရမည်လားမသိပါအကယ်၍လွန်ခဲ့သည့်10နှစ်လောက်ကဆိုရင်တော့မောင်မောင်နိုင်ပုံတံတန်းကခင်နှင့်အဝင်ချင်းဝင်နိုင်သည်တခုတော့ကြံခဲ့ပြီဆယ်စုနှစ်တစုနောက်ကျခဲ့ပြီနောက်တစ်ချောင်းကမောင်မောင်နိုင်အတိုင်းဝိုင်းမောင်မောင်နိုင်ကခုတ်သဖြင့်ဇွန်ဒီသူ့အိမ်ကိုရောက်ခွရသည်မောင်မောင်နိုင်တွင်ယောက်ျားလေးမိတ်ဆွေများများဆဆမရှိသူသည်ငွေကိုစီကံတကျသုံးဆွဲတတ်သူဖြစ်သည်မိတ်ဆွေများနှင့်တောက်စားပြုတ်ပါနေလေးမရှိသူကိုယ်တိုင်ကအရေးကြိုက်တဲ့သူမဟုတ်သဖြင့်ပတ်တီပွဲများကိုရှောင်လေးရှိသည်ငွေကိုစနစ်ကျ34ရှိသည်ဆိုတော့လဲစင်စစ်မကုံတင်တော့အရာတွင်မကုံကျင်းတာဖြစ်ပြီးကုံတင်သည့်နေရာတွင်တော့အကုံခံသည်ပင်မမောင်နိုင်တွင်မိန်းကလေးမိတ်ဆွေအမြောင်များကရှိလေသည်အပေးရှိရင်အယူရှိရမည်ဆိုသောသဘောကိုနားလေသည်ပေကန်ကျင်းသည့်အောင်မြင်ရာသဘောထားက
ဝေကုံတာတွေ့ရှိသည်တီအတွက်သူကတူအပြစ်မတင်ခဲ့သူကကျမ်းမာတန်ဆွမ်းသူမဟုတ်လားတွေ့တာစုဖြစ်သူမဟုတ်လားလူတယောက်မှာအပပကတော့ကောင်းခဲ့ပါလိညင်စိုးတစ်ခုကတော့ပါမည်ဝေစိုးတစ်ခုတော့ဖောင်မည်ယုတ်တိအမြင့်တွင်မမောင်နိုင်သည်အတိုင်းဝိုင်းနေပါသူဖြစ်သည်အိမ်မာကလည်းဖေဖေရဲ့မေမေရဲ့မမောင်နိုင်ရဲ့ထားပါပဲမမောင်နိုင်အင်ကိုရှာဖူးရတော့အိမ်နေထားကိုကြည့်က ဒရဂူလာရုပ်ရှင်ကားတွေကရဲရိုက်ကြီးနှစ်ပင်တူတီဟုထင်မိသည်မမောင်နိုင်အိမ်မှာကက်တီယာလမ်းမကြီးမှခွာလာတော့ယင်းနီလဲရှိရှိအစုံမှရှိသည်ပဝင်းကျင်တစ်ခုလုံးလူတန်ကားတန်တိတ်ဆိတ်နေသည်ဝင်းကျင်ကလည်းခြံကျဲဝင်းကျဲတွေနဲ့ရန်ကုန်မြို့ဤ ဝေးစစ်ဟုခေါ်ရမည်တပင်ပန်းပင်စင်းစင်းဆူဆူလို့ကြားမှရှိသည်အိမ်ကလက်ထပ်ပြင်ထောင်ဖြစ်သည်လွန်ခဲ့သောနှစ်လင်း90ဝန်းကျင်ကအိမ်ပုံစံတွေလို တကူတူယောဂရှိသူဟုထင်ကရှေးရုံမြမာပီပီတတနေရောင်နှင့်လီကွေတော့ရက်ကိုရွေးချယ်ခဲ့ခြင်းရှိသည်အိမ်မှာပြိပောကမြမြဆဆမရှိရှိသည်များကလည်းအဖိုးတန်ကဒုရေကြီးမာသောပုံအအယိုးယိုးတွေသာဖြစ်သည်အင်ကိုတော့တည့်ရက်တန်ရှင်ကအစီစဉ်ကြနာအောင်ထပ်တလိရှိသည်ကျင်းတို့သည်အရေးထင်လောက်အောင်ပြောင်းလဲနေတတ်သည်ဖျောင်းတိုက်ထားသောကျန်းပြင်းတွင်ချင်းနှင်းတို့မြည်စုသောအခါ အင်တာတိုင်း၌ချက်တောက်အောက်တွင်အဝိစုတ်ပါရသည်အဝိစုတ်ကိုနင်းယူကခြေလန်းသွားခြင်းဖြင့်စန်းတိုက်ပီးသားလည်းဖြစ်သည်ဖုန်လည်းပီးသားလည်းဖြစ်သွားသည်ဆရာလည်းထင်၍ကြက်မဏီရစ်တော်ပြီအိမ်တွင်အေးစိအိမ်ဖို့ဟူ၍မရှိပေအဝိရှော်သောကလမသည်တပတ်နှစ်ကျင်းရောက်လာတတ်သည်လာရင်အဝိရှော်ပေးသွားသည်စန်းတိုက်ပေးသွားမည်အရခင်အိယာဖုံးတွေကိုလဲလှယ်ပေးသွားမည်အိမ်မှာကလင်းငယ်မြင့်ငယ်မရှိတော့ဘာဟိယက
ူကစီကားတိုက်မြိတ်လာတော့မဟာရန်ကုန်လိုမြို့ကြီးမြို့တွင်မိမိတို့ဘာသာတိချတိတ်ဆိတ်သောကဘာငယ်ကလေးကိုတိဆောက်နေထိုင်ကြသည်နှင့်တူလပေသည်ဆွန်ရောက်လာသည်ကိုမမုံနိုင်၏မိဘနှစ်ပါးလုံးကလူလူလလရှိကြသည်စင်စစ်ဇွန်ဟုသည်သူတို့ဖို့ပြောတန်ကြနှင့်လွမ်းနေရသည့်အစ်စ်မာတာရှိသည်မြင်ဖူးတွေ့ဖူးယုံသာရှိသည်စကားလက်ဆုံးပင်မပြောဖူးခဲ့ပေယခုလိုဇွန်တယောက်အိမ်တို့လာပြီဆိုတော့ခါဘီးရင်တမိတော်တပါကြွလာတယ်လို့ချင်မကင်မိလက်မကင်မိရှိနေကြသည်တို့တော့လူအများနှင့်ကြာမျက်စွာကလေးကအဆက်အသွယ်ဖြစ်ကတိကျနေထိုင်လာသည်မှာကြပြီဖြစ်၍သူတို့သည်ပြပြငငစကားမစိုးတကြတော့တယ်လို့ရှိသည်မမောင်နိုင်ကဖိဖိမိမိဇွန်လေးဆိုတော့ခါအော်အေးအေးနဲ့သာပြီးကြရသည်ဇွန်ကတော့တနေ့တော့ခါမိမိနှင့်ဆွေမျိုးဆက်ဟက်တော်ကျင်တော်ရမည်သူတွေနှင့်အလေးနဲ့ထား၍ဆက်ဆံဖို့ကြိုးစားသည်။နေကောင်းမရလားအန်တီ။ဇွန်မေးသည်။နေကတော့ကောင်းလာပါလေလို့မဟုတ်ပါဘူးကွယ်။တနေ့တမျိုးဆူတယ်လို့ပါပဲ။အမျိုးမျိုးဖြစ်နေတာပါပဲ။အသက်ကထောက်လာပြီဆိုတော့တိတ်မကောင်းချင်တော့ဘူးကွယ်။ဇွန်သိပါသည်။စင်စစ်ဒီမိမကြီးမှအခြားယောဂမရှိကုကုကုယောဂရှိသည်ဆိုတော့ယောဂဖြစ်နေခြင်းသာသည်။နောက်ကျောင်းကလည်းအစာတောက်ရှောင်လွန်းသောကြောင့်အာဟာရချွတ်တက်နေခြင်းပင်ဖြစ်ရမည်။မမောင်နိုင်ဖခင်ကစွန်ကိုတစုံတစ်ခုကျွေးချင်မှုကျင်နေသည်သူမဟုတ်စွန်စိတ်ကျင်နဲ့အောင်တစ်ခုခုလုပ်ပေးနေချင်နေသည်သူတိုင်အောင်မူရီတစ်ဖြစ်ဘာလို့ရမည်မစင်စားတတ်ပဲရှိသည်မမောင်နိုင်ဖခင်ဒီတနေ့ရန်အရက်တလုံးကုန်အောင်တောက်လိရှိကြောင်းတည်င်းစကားကိုစွန်ကြဖူးပိတာဖြစ်သည်မမောင်နိုင်နှင့်စွန်တို့အထီးတဲ့ပင်ဧကန်းမှထိုင်ကားစကားစမြည်ပြောပြီးပြန်ရန်ပြင်ဆင်ရတော့သည်စွန်ပြန်မောင်းမယ်ဆိုတော့ခါသူတို့ထမစားရသောစကားကအော်အေးအေးညတာအတော်လေးပြင်း၆ပြည့်ဖွဲကောင်းလာသည်ပရိသတ်ပါကလားသူ့ဘိမဲ့ပထမအချိန်မူဇွန်အမှတ်မထားနိုင်လားဒီကြောင့်ဒီမကြမတင်မှပင်မြေပြောင်သွားခဲ့သည်ဒီနောက်ဒုတိယအချိန်ရောက်ရဖို့ကြုံကြိုက်လာပြန်သည်ဒီခါမှတော့ဇွန်တွင်ပြိုးစရာအကြောင်းတွေညောင်များစွာရှိလာလေသည်မမုံနိုင်သည်ဇွန်မတပါအချမင်းကလေးများကိုအိမ်တို့ခေါ်လာလို့မရှိပေခင်သူစာကိုတိုင်းမောင်မောင်နိုင်အိမ်ပေါ်တို့တစ်ချိန်တစ်ခါမှမရောက်ဘူးကေမ
မောင်နိုင်ဤမိခင်နှင့်ဖခင်ဆိုသည်ကိုဖြူတလားမေတလားမသိခဲ့စွန့်နှစ်တော့ကွာသည်မဟုတ်လား。ဇွန်ဆိုသည်ကထီးလိုမင်းလိုဆိုသည်လိုအလုံးကတစိတ်တဝန်းထဲလူလားခံရသူသည်။ဒီတော့အင်းတို့ခေါ်လာခွင့်ရှိသည်မိတ်ဆက်ပေးပိုင်ခွင့်ရှိသည်။မောင်နိုင်မှာမင်းကလေးမိတ်ဆွေများသည်ဆိုခြင်းကိုတော့သူ့မိဘနှစ်ပါးကမသိမဟုတ်သိသည်။သူလင်ကစားကိုတိုင်ကကိုနှလုံးသားရေရာတွင်ကိုတိနစ်ကိုဆုံးဖြတ်ခဲ့ကြသည်မို့လူငယ်၏အခြေအေးကိစ္စတွင်ပါဝင်ခြင်းမရှိခင်တကယ်ပင်ငင်းကိုတိုင်ကလာမပြောခဲ့လျင်ဝင်ဆက်ဖတ်ဖို့စိတ်မကူးခဲ့ပါဘူးငင်းကြောင့်သာပါဝင်လာရခြင်းဖြစ်သည်မမောင်နိုင်ကိုတိုင်ကလည်းတိတာတိစေမမြင်စေနှင့်ဆိုသလိုမိဘနှစ်ပါးကိုစိတ်နှောက်ယှက်ဖြစ်အောင်မလုပ်ခဲ့သူ့မှာကကုမ္ပဏီခန်းတစ်ခန်းလုံးရှိနေပြီပဲတော့ကင်သူကသူကိုတိုင်ဖြစ်သည်သူဒီမိန်းကလေးမိတ်ဆွေများကိုကုမ္ပဏီတို့သာခေါ်ဆောင်သွားလိမ့်ရှိသည်။ဇွန်ကတော့ဒီနေရာမျိုးတို့ခေါ်မသွားလို့ခင်အကြောင်းတိုက်ဆိုင်ခြင်း၍ပဲထင်သည်။ဇွန်အားအိမ်တို့ဒုတိယကျင်းခေါ်ဆောင်လာဖို့အခွင့်ကြုံသည်။ဒီနေ့အိမ်မှာဖေဖေနဲ့မေမေမရှိဖေဖေဘက်ကဆွေမျိုးရင်းချာတယောက်မန္တလေးတွင်ဆုံးသည်။သူတို့မန္တလေးသို့သွားကြသည်။တိတ်တော့မကြပါဘူး။နှစ်ညဤလောက်ပဲဖြစ်မည်။အိမ်တွင်မမောင်နိုင်တယောက်ထင်။မနေ့ကတော့မမောင်နိုင်သည်ရုပ်ရှင်ဆိုင်ပတ်မင်းကလေးတယောက်နှင့်ညကိုကုံဆုံးပြစ်လိုက်သည်ဒီကနေ့ညတော့တယောက်ထဲဖြစ်မည်ပြင်းနေအောင်မည်ဒီမှာသူသည်စွန့်ထံဖုံးဆက်သည်ညစာစားဖို့ချိန်သည်ဇွန်ကလက်ခံသည်နှင့်ကရိုရီတို့လာသည်ညစာစားကြသည်မမောင်နိုင်သည်တစ်ချိန်လုံးဇွန်ကိုသာစွန့်ဆိုင်ကြည့်နေသည်ဒီမင်းကလေးတကယ်ပဲလာသည်အထူးသဖြင့်ပြုံးလိုက်လေးလျင်ပို၍လှပ်ပလာတတ်သည်မျက်ဝန်းကအညိုရောင်ဆိုပေမဲ့ပြုံးလိုက်လေးတိုင်းရွှေရွှေလက်လက်တက်ပလာတက်သည့်အမှန်ပဲအပြုံးကမျက်နှာကိုရတနာတပားတပွဲတံပိုးရှိလာစေသည့်အမှန်ပဲမမောင်နိုင်တို့ကလည်းတခြားသူနှစ်သားအနေအေးသည့်စကားလေးလုံးပြစ်အောင်မပြောဘဲနေချင်နေမည်မိန်းကလေးတွေနေကြတော့ရှာတက်သည့်အတက်သည့်ပြောစရာစကားတွေကလည်းဘေကနေအရှူရှူပေါ်ပေါက်လာတက်သည်မသိဇွနှစ်ပြောနေသည့်ကြောင့်တခါတည်းခင်သူဆကိုတတိယလာတက်သည်ခင်သူစမျက်နှာကိုမြင်ယောင်လာတတ်သည်ခင်သူစအတန်းကိုစားယောင်လာတတ်သည်ထားပါခောက်ပါဆင်စစ်ခင်သူစသည်ယခုအခါသူ၏အနာကမဟုတ်စွန်သာအနာကစွန်သာမျောလင်းချက်ရောက်သည်ခင်သူစအကြောင်းတွေ့တော့သူဖျားကျင်တယ်လို့ဖြစ်လာသည်အံအဖွဲကောင်းသည်မှာတော့ဗေမင်းကလေးနှစ်တွေ့တွေ့ဗေမင်းကလေးရဲ့ရင်ခွေမှာပဲရှိရှိခင်သူစကိုမပြောင်းမရနိုင်ခြင်းဖြစ်ပြီးတတိတရာရှိနေမိတတ်ခြင်းဖြစ်ပြီးယခုတော့လေစိတ်မိတ်မေးဖြောင်းနေရလေသည်ကင်ကောင်းဒီမှာတော့ဇွန်ကသူမဘာသာပြန်ပြီးခဲ့ရတော့အော့စကာဆုရရုပ်ရှင်မင်းမင်းများအကြောင်းစကားဆက်လာခဲ့ခြင်းဖြစ်သည်ဒီအကြောင်းတွေကိုမမောင်နိုင်အနေနဲ့များစွာပြောပြနိုင်သည်သူဒီနိုင်ငံသားရုပ်ရှင်စာအုပ်စုသူဖြစ်သည်ဇွန်အိမ်ကိုလိုက်ခဲ့ပါလားအိမ်မှာဇွန်စိတ်ဝင်စားမဲ့စာအုပ်တွေတစ်ပုံကြီးရှိတယ်ကိုငငယ်ကလေးကစူးစောင်းထားတာပစ်ချာရှိုးတို့ပစ်ချာဂိုရာတို့စီနီမာတို့ပေါ့ကောင်းသားပဲကိုနိုင်ကိုကိုတိုင်းဒီနေပင်မှာကျင်လည်ခဲ့ရပြီဆိုတော့ပြည်တွင်းပြည်ပါကရုပ်ရှင်ကြောင့်နေတည်ရတာပေါ့ဇွန်ကအလွယ်တကူလိုက်ရောသဖြင့်မမောင်နိုင်ဝမ်းတာသွားသည်ပျော်သွားသည်ကားတွင်၌ဇွန်ပါလာခဲ့သောအခါဇွန်ကိုသူပိုင်မည်ထင်သည်သူရပြီထင်သည်ဇွန်ရဲ့စိတ်မှာကလည်းတမျိုးပါပဲမမောင်နိုင်ခေါ်ရကိုမငင်းပယ်ခြင်းသူစိတ်ထဲမှာဘာစိတ်ကူးတွေရှိနေသည်ကိုမသိလို့တော့မဟုတ်သိကျင်တယ်လို့တော့အရှိတာသူပေမဲ့ဆွန်မတိကျွတ်ကျွန်ပြုတ်နေလိုက်ပြီမမောင်နိုင်ပေါ်စိတ်မချနိုင်ဖွယ်ရမရှိအเจ้าမူဆွန်သည်မမောင်နိုင်ကိုအန်ကိုကိုဝင်းတို့လိုလူမျိုးထက်တော့ပုံမအထင်ကြီးထားသည်ပြီးမမောင်နိုင်ဆိုသည်ကတဏီတော်ခါမှလက်ထက်ရမည်သူမဟုတ်လားသူပြောကြည့်ခြင်းသည်သူ့ကိုနှစ်ချိုက်အောင်စူးစမ်းကြည့်ခြင်းသည်သူ့ကိုပုံမနားလေလားအားအထုတ်ကြည့်ခြင်းလားသည်မမောင်နိုင်ကဤထဲမှတော့ကိုထုတ်ကတကားဖွင့်ဝေတော့အခါကျမှအိမ်တွင်အခြားသူများမရှိသည်ကိုဇွန်တတိထားမိလာသည်အိမ်မှာအမောင်နှင့်မေမေမမောင်နိုင်ကမိခလုတ်ကိုစန့်တက်ဖွင့်လိုက်သည်ဇွန်နှင့်ယင်းနိမိတာဖြစ်သောအိမ်ခန်းကိုမြင်ရသည်လူလူလဲလာနေပါဇွန်အိမ်မှာကကိုရိုကြီးပဲမမောင်နိုင်သည်ဇွန်၏လက်အိတ်ကိုလှမ်းယူသည်ဇွန်ကိုဆိုဖာတစ်လုံး၌နေရာချပေးသည်တက်တောင့်တက်တာထိုင်စေသည်ထို့နောက်သူသည်ရက်ကော့ချင်းချရှိရာသို့သွားသည်တပြားအချို့တည်းမှတချက်ကိုရွေးထုတ်ယူလိုက်ပြီ။နကင်ကိုရဲ့တချင်းတွေပဲလက်ထောက်မယ်မဟုတ်လားယင်။ဇွန်ကကောင်းငင်းပြလိုက်ပြီ။နကင်ကိုကြောက်ဖို့တလို့တော့အရှိတာ။တချင်ကနမကြီးအဆူတော့ပြီ
ယခုတော့ဆုံးရှာပြီ။ယခုအခါသူဤခင်မရှိတော့မမောင်နိုင်သည်။တကယ်ပဲစေစုနှင့်တော်တော်များများခင်နောက်ကျနေခဲ့ပြီးဆိုခြင်းကိုရွေးချယ်သည့်တချင်းကအစဖော်ပြနေသည်။နှကင်းကိုရဲ့အတန်ကိုအတန်ကတိပါလို့တင်စားကြသည်။ခန့်ညားတယ်၊လေးနက်တယ်တောက်ပါတယ်ဆိုတဲ့သဘောဖြစ်မယ်ထင်နေ။နှစ်ဟာကိုယ့်ရဲ့ favorite ပဲဆိုရင်တချင်းတန်ပေါ်လာသည်။ဇွန်အတွက်ကိုယ်စောက်တွေတိုက်လာအောင်မယ်ဆိုကမမောင်နိုင်သည့်အပေါ်ထက်သို့တက်သွားသည်။ဇွန်သည် secret တလေးရှိုက်ဖွားကတချင်းမှာစိတ်ဝင်စားနိုင်အောင်ကြိုးစားသည်။မကြမီမမောင်နိုင်ပြန်ဆင်းလာသည်။လက်ထက်မှာစောက်တစ်ထက်ကြီးပါလာသည်။သူသည်အင်းရင်းဝတ်တိအဝတ်များကိုဝတ်ဆင်ခဲ့ပြီးဖြစ်သည်။ဇွန်စောက်တွေကြည့်နေတော့ကိုယ်တောက်စီရတခုခုတွားလောက်လိုက်အောင်မယ်။မမောင်နိုင်သည့်ဇွန်ကိုအထီးသေးထားခဲ့ပြန်ကမိဖို့ကန်းတို့ဝင်သည်။ဇွန်ကိုဖတ်တက်ရကောင်းပါလေ။อ๋อติบิซาซาบิซาဆိုတော့บาลีပေါ့บาลีဆက်ရင်မောင်မောင်နိုင်ดิ drawing ရှင်အနေငယ်ကိုบาลีแท้တို့ရော့ဆက်လိုက်ဖို့မမေ့ပြီဒါကသူ့လုံနေじゃ drawing ရှင်ကအယောက်မရှိအနှင်းကမှွေ့ပြီသူကြောင့်တော်ယုံတယုံနှင့်အရရော့ဆက်ထားမဲ့မသိတာချင်းဒါမျိုးနှင့်မောင်မောင်နိုင်တို့စားနေဒီမှာကြာပြီအေခန့်တို့ပြန်ရောက်တော့ခါဇွန်ဒီစာအုပ်တအုပ်၌စိတ်ဝင်စားနေပြီးခေါင်းငုံဖက်နေသည်မမောင်နိုင်ကဆွန့်ရှိမှာဘာလီကိုချပေးပြီးဆွန့်ပါမှာဝင်ထိုင်လိုက်သည်။ကိုကျင်းနီကက်စွာဖြစ်သည့်အသားချင်းထီလျက်ဖြစ်သည်။ဘာတို့ကြောင့်ဖက်နေရလဲဆွန့်။မာရီလီမွန်ရိုးပါ။စိတ်ဝင်စားစရာကောင်းနေနော်။မွန်ရိုးကိုဇွန့်တို့မိလိုက်မှာမဟုတ်ပါဘူး။သူ့ရုပ်ရှင်ကားတွေဗမာပြည်မှာမပြတာကြပြီ။ကိုတို့တောင်ကြည့်ဘူးတွေဆိုရင်မဲကြည့်ခဲ့ရတာ။ဇွန့်တကားမှမကြည့်ခဲ့ဘူးဘူး။တိတ်လာတဲ့မိန်းမတစ်ယောက်ပေါ့ဆွန့်။ဒီနောက်မှာတော့စကားသိပ်မပြောဖြစ်စီအောင်စုံတပ်ပုံတွေကိုကြည့်ကြသည်မမောင်နိုင်ကအဗန်ယူလာတစ်ဖြစ်ကြည့်ရသည်မမောင်နိုင်တို့တည့်ရတေချာလိုက်ပုံကဖြစ်ဝိကင်းစအရွယ်ကတပ်ပုံပင်စီတာကောင်းစွာရှိနေသည်တည်းတက်ကတူဘလုံးတဲမှာအောက်ပွဲရစင်ကရိုက်ထားပုံမောင်တယောက်လိုစက်သားထုတ်ရိုက်ထားပုံတွေတွေ့ရသည်မမောင်နိုင်သည်တပ်ပုံများကိုကြည့်မနေဇွန်ဤအလှကိုအနိကက်ကြည့်နေသည်ဇွန်ဤလေကုတ်သားညံ့ညက်သည်မှွေညင်းရှိမ့်များနှင့်ဤဆက်ဖွေးလာနေသည်မွေးတင်စရာကောင်းနေသည်မကြည်လွန်မတည်လွန်သောပုံပန်းကျနာသည့်နေရွက်လက်လက်ကလေးတွေကတွားနှင့်တတကလေးကိတ်ချင်စရာအကျော်စင်ကလေးတွေညက်လက်တက်များလိုရှက်ပြာနေသည့်ပါမြမမိတ်ကပ်မပြတ်တပြေပြတ်တပြေနှင့်ပန်းတွေ့ရောင်မချစ်တချေချစ်တချေနှင့်ဘေးစတဆောင်းအနေထားရတွေ့ရသောနှာတန်းသည့်တောင်ကျောကလေးလိုဆင်းနေသည်နှက်ခဲမှုလွတ်လွတ်ကလေးများကအစုံငုံနေပင်ညည်းရွှန်းဆိုနေသည်မျက်တောင်ရှိရှိနက်နက်တွေကအုံနေခြင်းနဲ့စင်းကုန်နေသည်စပင်ကလာဗင်ဒါနဲ့မှွေသည်နှစ်သိန်းနောက်စီမှရှန်နေရနေကပြည့်နှက်နေသည်ဘာပြင်စီမှမိကက်နှက်ကတင်းနေကိုမှကိုရနှက်ကအကျိုင်သည်အိုးလှတော့မှွေတော့တန့်တော့ပြန့်တော့စမကလာမမောင်နိုင်ပြီးဇွန်ဤလှပမှုပြက်မှု၌ရှင်မှုတော်မိတလို့တက်ပြင်းရှိုက်လိုက်မိသည်သူဤထွက်သက်လေသည်ဇွန်ဤဘာပြင်ကိုရှက်တိုက်သွားသည်ကိုနိုင်ဟင်တပြင်းရှိုက်လိုက်သလားလို့ဘာရီများတပြင်းရှိုက်เสียရှိလို့လဲကိုနိုင်ရဲ့ဇွန်ကတိတ်ခါလို့ပါဇွန်ဒီမမောင်နိုင်မျက်နှာကိုလှည့်ကြည့်သည်ထိုအခါရှင်းလက်တော်မျက်ဝန်းအစုံနှင့်ဆုံရသည်ဇွန်ရဲ့မမောင်နိုင်တန်းဒီမူမမှန်တော့တုံ့ပြန်တယ်လို့ဖြစ်နေသည်ဇွန်ကတိတ်ခါတယ်ကွယ်ကိုနိုင်ဇွန်ကိုထုတ်ဖို့ချီးကျူတာဒီတစ်ခါပထမပဲမမောင်နိုင်ကရှိလိုက်သည်ဇွန်ရဲ့အလှကိုကိုအတိမတ်ပြုတ်ခဲ့တာကြပါပြီကွယ်ဟုတ်လားတကယ်လားဇွန်ကဟီဟာကလေးဆူလိုက်သည်ဇွန်ရှင်ဇွန်ကိုကိုနိုင်ချစ်တယ်အော်မတိပဲရှိပါမလားကွယ်ဇွန်မတိပဲရှိပါမလားဒီအကြည့်တွေဒီလိုဆက်ဆံပုံတွေဇွန်မရင်းမီပဲရှိပါမလားဇွန်အကုန်တိပါတယ်အားလုံးတိပါသည်ကိုနိုင်တို့ဒီယုံမြင်လို့ဒီချုံထင်တာကိုဇွန်မတိမရှိပါဘူးတိပါသည်တစ်ကိုတိပါသည်ဘာလီရေတောက်ကြည့်တော့မွေ့မြပြီးခတ်တက်တက်ရှိနေကလေးကရမကတခုခုပါမိကိုစွန့်တည်သည်ကိုနိုင်ပုကတ်ထိုင်လာတာတွေကိုနိုင်မျက်နှာမှာတွေ့ရောင်လှမ်းတက်တာတွေတွေ့ရကလေးကကိုနိုင်ပါစမဒီစကားထွက်လာမိကိုစွန့်တည်ပြီးသားရိမ့်မိပြီးသားတို့ပေမဲ့စွန့်မတည်ကျွတ်ကျွတ်ပဲပြုတ်နေလိုက်သည်ကိုနိုင်ကစွန့်ပေါ်ဘယ်ထိဆွဲဆောင်နိုင်မလဲစွန့်ရဲ့စိတ်ကိုဘယ်ထိယူကျုံနိုင်မလဲစွန့်နှလုံးသားကိုဘယ်ထိပူနွေးစေနိုင်မလဲစောင့်ကြည့်ကြသေးတာပေါ့ဇွန်ကမမောင်နိုင်မျက်နှာကိုပြန်လည်ဆူဆိုက်ကြည့်သည်ကွင်းညွတ်မနေသော
ကောင်းကောင်းမမတို့ဖြင့်ဒေသစင်သားသည့်မျက်နှာတွင်မျက်ဝန်းကအွှွန့်လက်ဆုံးပြီးနှကန်းထူထူပြည့်ပြည့်တွေကရှင်းစွန်နေတဲ့အောင်ရှိသည်ကုနိုင်ဇွန်ကိုချစ်တယ်လို့ပြောတာတင်မြတ်နောက်ကျနေသလားမသိဘူးအမှန်တော့ဒီထက်ဆော့ဆော့ကလေးကပြပြခဲ့ဖို့ကောင်းနေနော်ချစ်တယ်ဆိုတဲ့စကားကိုကုနိုင်ခက်လွယ်လွယ်ပြောတတ်သလားယင်ကုနိုင်မညာချင်မဘူးပြောဖို့တဲ့မင်းကလေးညောင်များစွာရှိခဲ့တယ်ဒါပေမဲ့ဆွန်ကိုကုနိုင်အခုပြောနေတာအလေးနက်ဆုံးပါယုံရမှာလားကုနိုင်ယုံလိုက်ပါစွန်ရပလက်တချောင်းငင်တိတိတင်နဲ့ယုံလိုက်စမ်းပါကုနိုင်ပဲဆွလို့လေဟင်ကြီးကျစကအပြောကောင်းတာပဲအော်ဇွန်ရဲ့ဇွန်သိမထင်ခဲ့ဘူးမင်းကလေးတွေနဲ့စကားပြောတဲ့အခါကုနိုင်ဒီလောက်တော်လင်းမယ်လို့မျှော်လင့်ခဲ့ဘူးဇွန်ကကုနိုင်ရဲ့ချင်းကိုရှွတ်တက်ထားတာကိုကနှစ်ယောက်သားရှီမောလိုက်မိသည်ကိုနိုင်လက်တစ်ဖက်သည်ဇွန်ပခုံးကိုဖက်လာသည်ဇွန်ဤကိုသည်ကိုနိုင်ရင်ခွင်တွင်မှစက်ရောက်နေသည်တို့ရှိသည်ဇွန်မယုံမှကိုနိုင်ကဇွန်စပင်းတွေကိုနဲလိုက်သည်ကိုလည်းမရှောင်ဖေးလိုက်ပါဘူးတနည်းတော့ဒါရီအားလုံးကိုနိုင်ရဲ့ပိုင်ဆိုင်မှုကိုခဲရမှာမဟုတ်လားကိုနိုင်ရဲ့ယခုတော့လဲဇွန်သည်အနေငယ်ဆိုသလိုရီရီဝေဝေလေးဖြစ်နေသည်ဇွန်ရဲ့သွေးကြောတွေထဲမှာသွေးလက်ပတ်နှုံးမြင်လာသလိုလဲရှိသည်ကိုနိုင်ရင်ခွင်ထဲမှာလွတ်ထွေးလုံကြုံနေတည်အောင်လဲထင်သည်ကိုနိုင်၏နှာခေါင်းသည်ဇွန်၏လက်မအိုးဝင်းဝင်းပြစ်ပြစ်ကလေးပေါ်မှရှစ်တိုက်သွားသည်ဇွန်ရဲ့ရှင်ကိုနိုင်ကဇွန်မချစ်ဘူးလားယင်ဒုက္ခပါပဲဇွန်မဖြစ်တတ်ဇွန်စိတ်ထဲမှာအဖြူမဲမတဲကွက်သည်ဇွန်ညင်နေတာကချစ်လို့မဟုတ်တာတော့တည်ကြသည်စင်စစ်ဇွန်ခံစားချက်တိကိုရှာဖွေနေခြင်းဖြစ်မည်ကိုနိုင်ကိုချစ်နိုင်အောင်စူးစမ်းနေခြင်းဖြစ်သည်ယင်းလို့ကိုနိုင်ဇွန်မဖြစ်တတ်ဘူးမဖြစ်တတ်ရင်လည်းမဖြစ်နဲ့ဇွန်ဒါပေမဲ့တနေ့ကျရင်တော့ကိုနိုင်ကြီးကိုဇွန်လေးတိတ်ချစ်နေပါပြီရှင်လို့ဝန်ခံလာရမှာပဲတည်ကြသလားကိုနိုင်ကိုဘက်ကတော့တိတ်တည်ကြတာပေါ့ကွာရီးရသေးသည်ကိုနိုင်နောက်ထပ်ဘာလီရောင်းမလားယင်စနကလိုပဲပြင်းပြင်းခခကလေးပေါ့ကိုနိုင်ရဲ့ဇွန်ကမောင်မောင်နိုင်ဘာလုပ်ခဲ့ဒီကိုတိပါသည်ဆိုသည့်ဟန်နေမာဒီမောင်မောင်နိုင်ဒီရီမောကစွန့်ပါမထားသည်မိဖို့ခန်းတို့ဝင်သည်ဒီတစ်ခါမှတော့ဂျင်ကိုဆော့ဆော့ကထပ်ပို့၍ရွတ်ဆက်ပေးလိုက်သည်ပိုင်ပြီးပိုင်ပြီးမောင်မောင်နိုင်တို့ပိုင်ပြီးဇွန်ကိုရသည်ဟုစိတ်မှမှတ်ယူလိုက်သည်ကိုကိုကိုအထင်ကြီးလေးရှိသောမောင်မောင်နိုင်၏စိတ်တွင်မိမတရက်ကိုမောင်မောင်နိုင်တို့စီယုံလိုက်ရသည်နှစ်ခါဆိုတာမရှိပါဘူးထင်မြင်ဇွန်ဒီ record ချိန်ကြာရှိရတူလာသည်တပြားအစမှပြန်ဖွင့်သည်နကင်းကိုရအတန်းဂတိပါတန်မောင်မောင်နိုင်သည်တချင်းစီဝါအတိုင်းစီလန်းကာပြန်ဝင်လာသည်လက်ထဲမှာဖန်ခွက်နှစ်ခွက်တစ်ခွက်ကဇွန်အတွက်သူ့အတွက်ကတော့ဝီစကီပေါ့ယခုတော့လေသူ့ကိုယ်တိုင်အနေပါတောက်ဖို့လူလာပြီထင်သည်ဇွန်ပါသူ့ပြန်ရောက်လာသည်ကိုနိုင်ဒီမှာကြည့်စမ်းဇွန်ညွန်ပြရာကိုကြည့်လိုက်သည်ခလကေပဲဤပုံဖြစ်သည်ကိုနိုင်သာနှခမ်းမွေးထားလိုက်ရင်အဲ့ဒီလူကြီးနဲ့တိတ်တူမှာပဲဇွန်ကရီမောနေသည်မောင်မောင်နိုင်သည်ဇွန်ဘာမှထိုင်ချလိုက်သည်ဇွန်ပြောသလားယင်ပြောသလိုပဲဒီညဇွန်တိတ်ရီနေရတယ်ကိုနိုင်ဝန်တာပါတယ်ဇွန်ယင်အော်ဇွန်ပြောနေတယ်ဆိုရင်ကိုနိုင်ဝန်တာပါတယ်ဇွန်ကိုထာဝရပြောနေစီခြင်းပါတယ်ကွယ်တကယ်ပြီးလားကိုနိုင်ယင်တကယ်ပါဇွန်ဇွန်ဟာရီမောရှင်ပြနေတဲ့အခါမှာတိတ်ကိုလှလာတတ်တယ်။ဟောလှတယ်လို့ပြောပြမည်။တကယ်လှလို့ပြောတာပါကွာဇွန်တယောက်ဘူဝင်မြင့်ပြီးမြတ်တက်သွားလို့ကိုနိုင်တို့အင်ခေါမိုးကြီးပုတ်ထွက်သွားပါအောင်မရှင်။မြတ်တက်မသွားအောင်ကိုနိုင်ဒီလိုဖမ်းတာမှာပေါ့။မောင်မောင်နိုင်ကဇွန်ကိုထွေးပွေးလိုက်သည်။အမလီဘာဖြစ်လို့လဲဇွန်။ကိုနိုင်အင်ကြီးရင်ပက်ကြည်တီကဆူသွားလို့ပါ။နှစ်ပေါင်ကိုနိုင်ဇွန်အသက်ရှူကျက်နေပြီ။မောင်နိုင်ကလက်များကိုလျှော့ပြလိုက်သည်ညင်ကစွန့်ကိုကိုနိုင်နဲ့သဘောတူနေတယ်ဒါကြောင့်ကိုနိုင်ကစွန့်ကိုချစ်တယ်လို့ပြောတာလားအိုးနွတ်နွတ်နွတ်စွန့်သူနဲ့မရောပါနဲ့ကိုနိုင်အခုပြောတာကနှလုံးသားအသီးနဲ့ပြောတာနှုတ်ဖျားကလာတာမဟုတ်ဘူးညီရဲတဲ့နှလုံးသားကလာတာကိုနိုင်စွန့်ကိုချစ်နိုင်အောင်များစူးစမ်းနေတာလားရှင်စွန့်ကိုချစ်ဖို့စူးစမ်းရပါဘူးကွာတကယ်ချစ်နေတာပါစွန့်တို့အားမှာသူတို့မပါခဲ့ရင်တစ်ကောင်းပါပဲဘသူတွေလဲအန်တီငိမ့်နဲ့ဖြစ်ပြီအန်တီငိမ့်ကစွန်ကိုကိုနိုင်စီမရောင်းစားခြင်းနဲ့ဒါမှမဟုတ်ရင်တော့ကိုနိုင်ကိုစွန်စီမရောင်းစားခြင်းတာပဲဖြစ်မှာပဲထားပါစွန်သူတို့ကိုခောက်ထားလိုက်စမ်းပါဟုတ်ကဲ့ကိုနိုင်ခောက်ခွေးကလေးနဲ့ခောက်ထားလိုက်ပါပြီတဲ့အမှန်တော့လေ
ဆွန်ကိုတိုင်းဒီအကြောင်းကိုအဆမပြောချင်လားစိန်ကောင်းကြောက်ကောင်းရောင်းနေတဲ့ကြားမှာစီယုတ်တဲ့ကန့်လန့်မပါစီလို့သူကြောင့်စကားလင်းကြောင်းပြောင်းလိုက်ရသည်ယခုတော့လဲဇွန်ဒီအတန်မူးကြီးလာပြီးထင်သည်အာယုံမှာလဲရှိမ့်မြမြနေမမောင်နိုင်ကဇွန်ဤထုံးဖွဲ့ထားသောသပင်ကိုဖြည့်ရောလိုက်ပြီးဒီလိုပဲမမောင်နိုင်တို့ချစ်တော်မြည်ဆိုရင်အလျင်သပင်ကိုဖြည့်ရောသည်ပြင်းရောနေသောသပင်တွေကိုနင်းရှုံရသည်ကိုတာယာမြင်မျက်နာကိုစန်းစားတို့ဖြင့်ရှစ်ပတ်ဖွင့်နောင်ကပိုက်ကုန်နဲ့ထုတ်တလို့ထုတ်ထုတ်ပိုက်ပိုက်မြင်ရသည်ကိုနှစ်သက်မြင်ဇွန်ကတော့ကိုပက်ရုပ်ကလေးနဲ့ပင်သူပြုသည်မြနုတော်မြည်တွင်သူချဲလေသည်မြကြည်တာတော်မြည်ပုံစံမျိုးညီတူသောတုံ့ပြန်မှုကိုမှမပြုမျက်စိများကိုမြင့်မိတ်ထားလိုက်သည်မူရည်ခြင်းနှင့်အတူအာယုံသည်အဝေးသို့လွင်ပါနေသည်စိတ်လင်းသည်တုံးဝေတီကူနှွေလီယူးနှင့်တွင်ပါလျက်မမောင်နိုင်ကစွန့်ကိုပွတ်ယူလိုက်သည်ပေါင်တရားကျော်အလေးချိန်သည်သူ့အတွက်ဖက်ရွက်တရက်စားလို့ပေါ်ပါနေသည်လေကားကိုတက်ခဲရသည့်တိုင်မောပန့်သည်မရှိစွန့်စိတ်မှာကတော့ရိုမီယိုနှင့်ဂျူလီယက်ရုပ်ရှင်ကားကိုအမှတ်ရနေသည်စာရီထဲမှာဖတ်ဘူးသည်ကသူတို့သမီးအားသူတို့သားကပွတ်ချီရသောအလေးအကျင့်သည်သူတို့စီမှာရိုမီယိုနှင့်ဂျူလီယက်မှစခဲ့သည်ဟုစိတ်ထဲမှာလေတငယ်ချင်းတွေကရထက်မင်္ဂလာအခမ်းအနားများကိုအမှတ်ရနေသည်မင်းမျိုးလိုဘိုးဆန်သောရဲ့ဒေသမှာအနောက်နိုင်ငံပုံစံမျိုးနဲ့လက်ထက်ပွဲတွေအတွေ့ရများသည်ကိုနိုင်နဲ့လက်ထက်မြစ်ပြီးဆိုရင်တော့ဒီပုံစံမျိုးနဲ့သာလက်ထက်ချင်းသည်ကိုနိုင်ရုပ်ရည်ရဆိုရင်ဥရောပဝတ်စုံနဲ့တိတ်လိုက်ဖက်မှာပေါ့ကိုနိုင်အင်ဂျီပေါင်းမီတွေကိုအပြိုင်ရင်ရောင်ရရမည်ကုတ်အင်ဂျီအိတ်ထဲမှာအသေးရောင်လိုနီတိနှင်းစီပန်းရဲရဲထိုးဆိုင်စီမည်ဇွန်ကိုတိုင်ကတော့မိုးပြာရောင်နုနုကလေးပန်းတွေပါတော့စာပေါ်ဝါကိုခြုံရမည်ဇွန်ရွေးမိပန်းရောင်ကတော့နှင်းစီဖြူຫນွေကတော့အပြိုရံပေါ်ရင်းနှစ်ဖေဖေတို့မျက်နာသည်ထုခါပြုံးနေပြီလိမ့်မည်ကိုနိုင်လိုယောက်ျားပီတာပြီးခညာသူညိုညိုမြင့်မြင့်နှင့်တင့်တယ်သူ၏လက်မောင်းကိုအာကိုဆုပ်ကိုင်ပြီးလိုက်ရလျင်လူတွေကရှစ်သွားနောက်လိုက်ညီသည်ဟုဆိုကြလိမ့်မလားဆိုင်ကိုဖိတ်ကြားခဲ့လျင်ဆိုင်ကနှမျောခြင်းတဝက်အားချခြင်းတဝက်နှင့်ရှိနေလိမ့်မလားဆရာကိုတလင်းကတော့ဒီပွဲမြို့ကိုတက်လိမ့်မည်မထင်ပါဘူးဇွန်အတွက်ဘာလက်ဖွဲ့မှလဲရှန်နေငါပဲလားဇွန်နှင့်မမောင်နိုင်တို့အိုအောင်မင်းအောင်ပေါင်းရပါစေဟုဆုတောင်းပေးဦးမှလားဆရာရဲ့မမောင်နိုင်ဒီဇွန်ဤကိုကိုအိယာပေါ်တို့ချပေးလိုက်သည်ဇွန်မျက်လုံးဖွင့်ကြည့်လိုက်သည်ဟေးဇွန်ဘယ်ရောက်နေလာတလဲကိုနိုင်ခန့်မှာအော်ဇွန်ကရုပ်ရှင်ရုံထင်းများရောက်နေသလားလို့မင်းဒီမမောင်နိုင်အိမ်ခန်းနိုင်ရန်ဝဲသူနှစ်သက်ဆွဲလန်းသောပြည်တွင်းပြည်ပရုပ်ရှင်ပုံများများစွာရှိနေသည်ပြက်ကလေးများတက်ပုံများအလွန်မိုးစုံကတော့ခင်တူစာပုံမမောင်နိုင်စိတ်မှာခင်တူစာပုံကိုဇွန်မြင်သွားမှအစိုးရမိတာခင်တူစာသည်သူ့ပေါ်လွှမ်းမိုးခဲ့သည့်စုချင်းကိုဇွန်မသိစေခြင်းစင်စစ်ဇွန်ကလည်းခင်တူစာနှင့်မမောင်နိုင်ဇလန်းကိုမသိလုံးဝမသိတိခဲ့သည့်တိုင်ဝင်းတိုမစ္စတီးယားစိတ်မဝင်နိုင်အကြောင်းမူဝင်းတိုမစ္စတီးယားစိတ်မွေးရလောက်အောင်မမောင်နိုင်အပေါ်မချစ်မိသေးရဖြစ်သည်ဇွန်ဒီနေရံပေါ်မှရောင်စုံရုပ်ပုံကားချက်တစ်ခုကိုကြည့်သည်မာရီလင်မွန်ရိုးလေမမောင်နိုင်ကညွှန်ပြသည်အရေးကွန်ပေါ်မှလဲလျောင်းလျက်ရှိသည့်မွန်ရိုး၏မျက်လုံးပြများကညှို့ယူချက်ပြင်းလှကြောင်းသူစုံတွေ့ရသည်မမောင်နိုင်ဒီလဲစွတ်အားညှို့ယူဖို့ကြိုးစားလျက်ရှိသည်ဇွန်၏မျက်လုံးအိမ်တွင်စိုက်ကြည့်သည်ဇွန်၏နာအနီမှကလျက်စကားတွတ်တွတ်ဆိုသည်ဇွန်မင်းကိုကိုနိုင်ချစ်တယ်ဇွန်ဤအတွေ့တွေကတော့ဝင်းနေပြီထင်တယ်မိမိကိုမိမိဘာတွေလုပ်နေမိမှန်းသူမသိတော့စင်စစ်ဇွန်ဒီအတွေ့အကြုံတတရက်ကိုရှောက်ဖွေနေမိခြင်းဖြစ်စေကမူထိုအတွေ့အကြုံအတွက်ရှင်ခုန်လှိုင်လဲခြင်းမဖြစ်မိသည်မမုံနိုင်ဤထွေပွေမှုအတွက်ဆက်ရတယ်လို့ခံစားရသည်အနှဲအရှုပ်တွေပေါ်မှာလဲမတရားနိုင်မမုံနိုင်စပင်မှစန်တစီမွေးနဲ့နှင့်ကိုမဆူလွန်သောရေမွေးနှံအပေါ်စိတ်သက်သာရာမရနိုင်လောက်အောင်ရှိသည်ကိုနိုင်ယခုတော့လဲဇွန်ဒီအိယာမလက်နိုးလာမိတယ်လို့ရှိသည်ရုံးကန်လိုက်မိသည်ကိုနိုင်ကိုနိုင်ဇွန်ရဲ့ကွယ်မမောင်နိုင်ဒီဇွန်ရုံးကန်ရွေးမြအောင်ထွေးပွေထားသည်ဇွန်ဤကိုဒီသူဤထွားကြိုက်ကြပြန်သောရင်ခွင်ထဲမှာနင်းမြုပ်နေတီတို့ရှိသည်ဇွန်ဒီမမောင်နိုင်လက်မောင်းဦးကိုလက်ဖြင့်ဆုပ်ကင်ထားသည်လက်တဲချွန်တို့ဒီအသားဆိုင်တဲ့သူစူးဝင်နေသည်အသားထဲမှာနှစ်နေသည်ဇွန်အန်ကျိတ်ဒီညီမီဒီလည်းရှိသည်ကောင်းကင်ပြထဲမှာတိမ်တွေလိုလွင်မျောတော့ရသည်လည်းရှိသည်ကံပအစွန်ဖျားမှာ
နေဆိုင်တော့ချောင်းတွင်လေးစင်းကြောက်ရောက်သွားရသည်လည်းရှိသည်အထိတ်တလန့်ရှိမိသည်လည်းအမှန်ပင်အိုးကိုနိုင်ဆွေတန်းသည်တစတဲ့တစတိမ်ဝင်စွန့်နှစ်သွားလေသည်အစတော့အိမ်မက်ပဲထင်သည်တခါတည်းမိမိထံအလေရောက်လာတော့အိမ်မက်မျိုးသာအမိခဲ့သည်စင်စစ်အိမ်မက်မဟုတ်ပါလားမမောင်နိုင်သည်စွန့်ပေးမှလဲလျောက်နေသည်အသက်ကိုမှမှန်ရှုနေသည်သူ၏ထွက်တက်လေသည်ဇူး၏အသားကိုပူနွေးစွာတိုးဝေနေသည်သူကမှချွေနှက်နှင့်ရောထွေနေသောခက်ပြင်းပြင်းရေမွေးနှံကိုရနေသည်အိမ်မမဟုတ်စိတ်တွေးမဟုတ်တကယ်အဖြစ်ပြပါကလားဇွန်မလက်ဆုပ်လက်ကင်နှင့်တက်တီတက်ကာရနေယခုတော့လဲမူးရည်ချင်းသည်စွန့်ကောင်းထဲမှမရှိတော့ပေစင်စင်တန်းထွာနိုင်ချင်းကြီးစိုးလာသည်ဇွန်သည်ဒီစုံတစ်ခုအတွက်နှမျောတတတလို့လဲရှိသည်နောင်တရမိသည်လားဝဲနေမိတီလားမသိ။အိုးဇွန်မှားခဲ့လေပြီလား။မသိတော့မသိတော့ဇွန်ဘာမှမသိတော့တီလည်းမသိချင်တော့ပါဘူး။ဇွန်စိတ်မှာအိမ်တို့ပြောင်းချင်သောဆန္ဒသာစောတော့သည်။ဇွန်လဲလျောက်နေရာမှထားလိုက်သည်။မမောင်နိုင်ကဇွန်ပခုံးကိုဆွဲနေမှုစူးစရာဇွန်သူ့လက်ကိုပုတ်ထုတ်လိုက်သည်။ဇွန်မမောင်နိုင်သည်ဇွန်၏အပြောင်းလဲကိုအံ့အားတင်သွားသည်။ဇွန်အိမ်ပြန်တော့မေ။ကျူတီရဲ့တင်းမာလာသည့်မျက်နှာထားကိုမောင်မောင်နိုင်နားမလဲဇွန်သည်အဝတ်များကိုတင်းကျုံယူငင်ကရေချိုးခန်းသို့လာသည်မန်တဲတွင်မိမိကိုယ်ကိုဥစွာကြည့်မိသည်ဝန်းနေချင်းတော့မဖြစ်မိပါဘူးစွန့်စားမှုတစ်ခုကြီးစွာသောစွန့်စားမှုကိုပြုခဲ့မိပြီထင်သည်ဘဝတစ်ခုနှင့်ရင်းရသောစွန့်စားမှုပါကလားပြက်ပြဲသွားသောမိကက်နှင့်နှကန်းဤတို့ကိုမပြုပြင်တော့စပင်ကိုယ်သာအတင်းတွေ့ရှိရသောဘီဖြစ်ဘီတင်ကဖြစ်တယ်လို့ထုံဖွဲ့လိုက်သည်တကားဝါမမောင်မောင်နိုင်စောင့်နေသည်တပည့်ရစီလားစုံဒီတညကိုနဲ့အိမ်မှာပဲကုံဆုံးပြစ်လိုက်ပါလားဟဲ့အင်းစုံပြင်ပြရစီမောင်မောင်နိုင်ကတပြင်းရှိုက်လိုက်သည်ကောင်းပြီလေစုံမနေချင်မှုဆိုရင်လည်းမတားတော့ပါဘူးကိုပြန်ပို့ပေးပါမယ်အောက်ထပ်သူဆင်းလာခဲ့ကြသည်တခုခုတောက်ပါအောင်လားစုံရီအီးတစ်ခွက်ပဲပေးပါလားကိုနိုင်စုံဒီဆိုဖာပေါ်တွင်တက်တက်တသားထိုင်ချလိုက်သည်အနာယူတလို့အသက်ကိုတက်တောင့်တတာရှူနေမိသည်စိတ်တွေးထဲကနေဒီအိမ်မှာစွန့်နေကြည့်သည်ကိုနိုင်နဲ့လက်ထပ်ပြီးဆိုပါစို့လူသူကင်းရှင်းသောဒီအိမ်မှာယောဂရှာနေသောမိမတယောက်ထာဝရအရက်ကိုအဖော်ပြုနေသောယောက်ျားတယောက်နှင့်အတူနေကြည့်သည်ပြီးကိုနိုင်တိတ်ဆိတ်သောအိမ်ဆူးရှာသောရေမွေးနှံများဖြစ်နိုင်မယ်ဆိုရင်တားထကျင်ပါသည်ရဲ့စွန့်အထံကြောင့်မျက်လုံးဖွင့်ကြည့်သည်မောင်မောင်နိုင်သည်ရေတဖန်ကွက်နှင့်အတူပြန်ရောက်လာသည်နနနိနေပေါ့ကွယ်ဇွန်ပြန်ပြရစေရေကတက်တာထဲကထုတ်ယူခဲ့ဟန်တူသောရေကအေးစက်နေသည်တကယ်ရေစစ်ပါပဲဘာမှရွံ့တော့မထသည်အမှန်ဇွန်သည်ရေကိုတစိမ့်စိမ့်တောက်လိုက်သည်မမောင်နိုင်သည်စွန့်အပမှာဝင်ထိုင်လာသည်ဇွန်ဟင်ဇွန်ကိုကြည့်ရတာတမျိုးပဲစစ်ပြက်သွားသလားဇွန်တွေးနေလို့ပါဘာကိုလဲအစုံမှာပဲကိုနိုင်ရဲ့မမောင်နိုင်သည်ဇွန်ရဲ့မျက်နှာကိုစိုက်ကြည့်နေသည်ဇွန်ကတော့မောင်မောင်နိုင်အကြည့်ကိုတွေးဆောင်နေမိသည်တက်နိုင်သမျှမျက်စိချင်းမစုံမိစေရန်စူးစမ်းနေသည်ကိုနိုင်လည်းတွေးနေတာပဲဇွန်ဘာတွေတွေးနေတာလဲကိုနိုင်အစုံမဲပေါ့ဇွန်ရဲ့အခုခါမှာတော့ကိုကိုကိုတိတ်ကုန်ယူနေမိတယ်ကဘာပေါ်မှာကံကောင်းဆုံးလူတစ်ယောက်လို့ထင်နေမိတယ်ဇွန်ဟာကိုနိုင်ထင်ထားတာထက်တောင်အံ့ဩဖို့ကောင်းတဲ့မိန်းကလေးတစ်ယောက်ဆိုတာအခုတော့ကိုနိုင်သဘောပေါက်ပါပြီဆိုရင်ဇွန်ကိုကိုနိုင်ချစ်တာအမှန်ပါလက်ထက်ချင်တာအမှန်ပါဒါကိုဇွန်သိမှာပါဇွန်သိပါတယ်အင်းညင်းတို့ကကိုနိုင်စွန့်ကိုလက်ထက်စီကျင်ကြတယ်ဆိုတာသိခဲ့ပါတယ်ဟုတ်ဘူးဇွန်အခုတောင်းဆိုတာကကိုနိုင်တောင်းဆိုတာပါကိုနိုင်ကိုလက်မထက်ချင်ဘူးလားဟဲ့အင်းဘာကိုဟဲ့အင်းလားလဲဇွန်ကိုနိုင်ကိုဇွန်လက်မထက်ချင်ဘူးဇွန်ရဲ့ဟုတ်ပါတယ်ကိုနိုင်ဇွန်ကိုနိုင်ကိုချစ်နိုင်ဖို့ကြိုးစားကြည့်ပါတယ်ဒါပေမဲ့ခုဇွန်ဘယ်လိုပြောရမလဲဇွန်စိတ်မှာကိုနိုင်ဟာစိတ်နေတယ်အခုထိပဲလားအခုထိပါပဲဇွန်တို့ဟာတစိမ့်တွေလိုပါပဲဘယ်လိုဖြစ်နေလဲဆိုတာကိုလည်းဇွန်မပြောပြတတ်ဘူးအိုးအချက်ဆိုတာဘာလို့လဲဇွန်မသိနိုင်သေးဘူးထင်ပါရဲ့ကိုနိုင်မမောင်နိုင်ကပြုံးရင်ဇွန်ကိုတနာစရာတတော်ဝဟုထင်နေမိတယ်ယုံတော့မယုံပါဘူးဇွန်မိမိကိုမချစ်ဘူးဆိုတာမယုံပါဘူးဘသူကမမောင်နိုင်ကိုမချစ်ပဲနေမလဲမချစ်ပဲဘာကြောင့်လဲရောရမှာလဲသူတခုခုကိုကြောက်နေတာဖြစ်မှာပါဟုမောင်မောင်နိုင်တွေးနေသည်ဇွန်ကပြန်ကြရအောင်ဆိုသည့်ဖြင့်သူကနာခံစွာနေရာမှထားရသည်ကားကိုထုတ်ယူသည်
ကားထဲတွင်အတန်ကြာအောင်စိတ်ငြိမ်နေသည်ဇွန်ဒီကပ္ပတိမမမတဆင်ပြင်ပသို့တွေ့တွေ့ကလေးငင်းနေသည်ဇွန်မမောင်နိုင်ခေါ်သည်အင်းကိုနိုင်နဲ့ပတ်သက်လို့စွန့်စိတ်ထဲမှာဘယ်လိုခံစားရသလဲယင်အဲ့ဒါကိုပြောတာပေါ့ကိုနိုင်စွန့်စိတ်မှာဘာမှမခံစားရသလိုပဲဒီတော့လေမမောင်နိုင်ဤနှစ်ဖူးရေးကြောင်များတွန့်သွားသည်စွန့်ကိုထက်မှတ်သည်ထက်စန်းကျဲသောမင်းကလေးဟုအောက်မေ့မိပြန်သည်ကိုနိုင်စွန့်ကိုချစ်တယ်ဆိုတာမယုံလို့လားယင်ကိုနိုင်စွန့်ကိုလက်ထပ်ဖို့ကြိုးစားနေတယ်ဆိုတာတော့ယုံပါတယ်ကိုတို့ဟာသူတစိမ့်တွေမဟုတ်ကြတော့ဘူးဒါကိုစွန့်နားလေတယ်မဟုတ်လားပြီးတော့အခုဆိုကိုနိုင်မှာတာဝန်လည်းရှိနေပြီဇွန်တို့စစ်သူတွေဖြစ်သွားခဲ့ကြပြီဆိုရင်ဇွန်တို့ဖြစ်ဟာဝိထုတွေရုပ်ရှင်တွေကနေမတူဘူးနော်ဇွန်ကအချစ်ဆိုတာကိုစိတ်ကူးရနေချင်တာကိုနိုင်ရဲ့စိတ်တွေကလေးနဲ့ညင်ညင်ကလေးချစ်ချင်နေတာအချစ်ဆိုတာကိုရင်ခုန်တန်နဲ့တိမ့်တာချင်နေတာအခုတော့ဘာဖြစ်တယ်လဲဇွန်ဇွန်ရင်မခုန်ဘူးမောင်မောင်နိုင်ဒီစွန့်မျက်နှာကိုစိုက်ကြည့်ဒီဇွန်ဤစကားတွေကစမ်းကြည့်သည်ဟုတော့ထင်မှတ်ဖွယ်ရှိသည်သူဝိမေဒီလိုပါပဲပထမအကြိမ်အတွေ့အကြုံဆိုသည်မျိုးကခါတိတက်မြင့်နောက်တော့လေဇွန်ဖြစ်စဉ်ကျင်နာတွေဖြစ်လာမှာပါရင်ခုန်ရတာတွေတာယာတာတွေကိုနားလည်လာမှာပါဒီချိန်ခါအထိကိုတော့မမောင်နိုင်တိခန့်ဆောင်ရသည်ဒီလိုနှင့်အိမ်သို့ရောက်လာသည်တိုက်အောင်ချင်းမှာကားထုတ်ရက်လိုက်သည်ဇွန်ကမမောင်နိုင်အားမဖိတ်ခေါ်ပါဇွန်သွားတော့မင်းခက်တူတူနှုတ်ဆက်သည်ကောင်းပါပြီဇွန်မမောင်နိုင်ဒီကားကိုမောင်းထွက်ခဲ့သည်ဇွန်ဒီလှေကားအတိုင်းတက်ခဲ့သည်တကားတော့ကိုဖွင့်ဝင်ခဲ့သည်နှွေဒီနှစ်ချိတ်စွာအိပ်ပျော်နေခဲ့ပြီဇွန်ဒီနှွေကိုမနှိုးခြင်းအတတ်မမီအောင်လှုပ်ရှားသည်အဝတ်လဲသည်ရေချိုးခန်းသို့ဝင်သည်မှန်တဲမှာမိမိကိုယ်ကိုပြန်ကြည့်သည်ဇွန်ပါပဲဇွန်တော့ဇွန်ပါပဲသူ့ဘီမဲ့ရခင်ကဇွန်မဟုတ်တော့အထင်သည်တစုံတစ်ခုသောဂုံကြက်ခဲ့သည်ဇွန်ညှို့နှံခဲ့သည်ဇွန်ဖြစ်နေပြီလားကျပူဒီကအာရန်အင်းဝါတို့ဒီဝိညာဉ်ပြတို့တတိကိုစားသုံးကြပြီးသည့်နောက်ပိုင်းတွင်လူမျိုးຫນွေကြီးတစ်ခုလုံးအတွက်အကြီးမားဆုံးအပြောင်းလဲကြီးတစ်ရပ်ကိုဖြစ်စေခဲ့သည်ဆိုသည်ဇွန်ကြတော့ကိုဇွန်တွင်တိတ်ကြီးကြီးကြဲကြဲပြောင်းလဲသည်မထင်ပြင်းမနှဲ့နေခြင်းနဲ့နာကျင်ခြင်းဝေဒနာသာဆွမှကြင်ရည်တီအမယ်ယခုတော့လေအချစ်ဟုသည်အလွန်တရာနားလည်ရန်ခက်ခဲလာသည့်အရာဖြစ်ကြောင်းဇွန်ယုံကြည်လာခဲ့ပြီးတိတ်အရာနဲ့အိတ်ကြပေမဲ့လေချစ်သူမမြင်နိုင်သည့်အဖြစ်ကိုဇွန်ရိပ်စားမိပြီးတယ်လီဖုန်းခေါင်းလောင်းတံမိလာသည်ဇွန်တိပါသည်ဗီဒီမမီပဲမောင်မောင်နိုင်ထံမှဖြစ်ကြောင်းဇွန်တိသည်ဇွန်စကားပြောခွက်ကိုကောက်ယူလိုက်သည်ဇွန်ကိုနိုင်မာအင်းပါတိပါတယ်ကိုနိုင်မာပြောစရာလေးတွေရှိနေလို့ဇွန်ပြောကိုနိုင်ဟာဇွန်ရဲ့ပထမလူဖြစ်ရတဲ့အတွက်ဂုဏ်ယူမိပါတယ်ဇွန်လိုမိန်းကလေးတစ်ယောက်ကိုချစ်ခွင့်ရတဲ့အတွက်ဝမ်းသာတယ်ဆိုတဲ့အကြောင်းပါအော်ပထမကြိမ်ဆိုတာကခါတိတက်တယ်ဇွန်ရဲ့နောက်တစ်ခါဆိုရင်အဆင်ပြေသွားမှာပါဇွန်တို့မှာနောက်တစ်ခါဆိုတာမရှိနိုင်တော့ပါဘူးဇွန်ရဲ့ကိုနိုင်ကိုထပ်မတွေ့တော့ဘူးလို့ဆိုလိုတာလားထပ်တော့တွေ့မှာပါဒါပေမဲ့ဒီကနေ့ပုံစံမျိုးနဲ့မဟုတ်ဘူးလို့ဆိုလိုတာပါဟုတ်ပါလေကိုနိုင်ဇွန်ကိုနိုင်ကိုခင်နေမင်းနေတွေ့တာတယ်ဒါပေမဲ့အချစ်ဆိုတာနဲ့ပတ်သက်ပြီးဇွန်ရဲ့နှလုံးသားကိုနှိုးချလာအောင်ကိုနိုင်မလုပ်နိုင်ခဲ့ဘူးဒီလိုရှိရင်ဇွန်ရဲ့ငယ်စဉ်တုန်းကတော့မင်းကလေးတွေဟာယောက်ျားကလေးတစ်ယောက်ကိုစိတ်ကူးရင်အိမ်မက်မက်ထားတလေရှိတယ်။ယောက်ျားကလေးဆိုရင်တော့မင်းကလေးပေါင်းယောက်များစွာအပေါ်မှာပေါ့လေ။ဒါပေမဲ့တကယ်တမ်းလက်ထက်ရပြီဆိုတဲ့အခါမှာတော့အိမ်မက်တွေစိတ်ကူးတွေတဲ့ကအတိုင်းချစ်မလာနိုင်တော့ပါဘူး။အစ်စ်နဲ့လက်ထက်တွေဆိုတာမှခြားနားမှုရှိတယ်ဇွန်။လက်ထက်တွေဆိုတာကလူနှစ်ယောက်ဟာဘဝတစ်ခုကိုပူးပေါင်းတည်ဆောက်ကြမယ်လို့သဘောဖြစ်လာနိုင်တဲ့ကိစ္စပဲ။ဇွန်ကတော့ဆရာတဲ့သူနဲ့လက်ထက်ရတဲ့သူတယောက်ဖြစ်ဖြစ်စေချင်တဲ့ကိုနိုင်ရဲ့ဇွန်ကိုနိုင်ကိုမချစ်ဘူးလားယင်မနေပါလေကိုနိုင်ဇွန်ကိုနိုင်ကိုချစ်ဖို့ကြိုးစားကြည့်ပါလေမအောင်မြင်သေးဘူးဘသူ့ကိုမှလည်းချစ်လို့မရသေးဘူးဇွန်မှချစ်သူဆိုတာအခုထိမရှိခဲ့ပါဘူးယုံမဇွန်ရဲ့အချစ်ကာလနဂါဟာအိမ်မောကျနေစေပါပဲတဖက်မှာမောင်မောင်နိုင်ဤတပြင်းရှိုက်လိုက်တန်းကိုဒီဘက်ကပင်ပြပြတတကြားလိုက်ရသည်ကောင်းပါပြီဇွန်ကိုနိုင်ပြစ်တွေလည်းပါမှာပါကိုနိုင်ကဇွန်ဆိုတဲ့မိန်းကလေးအပေါ်မှာရှွတ်တွက်ခင်းမိတာကိုဒီအသက်ရွယ်ဒီအတိုင်းဝန်းစားမှာဇွန်ဟာယနေ့အထိအပြူစင်ပွားနဲ့ရစ်တည်နေနိုင်ခဲ့လိမ့်မယ်မထင်ခဲ့ဘူးလေဇွန်ကိုကိုနိုင်ချစ်ပါလို့မပြောတော့ပါဘူးလက်ထပ်ပါလို့မတောင်းဆိုတော့ပါဘူးဒါပေမဲ့ကိုနိုင်မှာတည်ကြနေတာရှိရလေ
တနည်းတော့ဇွန်ဟာကိုနိုင်ကိုမလွဲမသွေချစ်လာမှာပါကျင်းတီလက်ထက်လာရမှာပါဒါဟာချက်ချင်းဖြစ်နိုင်တဲ့ကိစ္စတော့မဟုတ်ဘူးပေါ့တရစ်ချင်းတထစ်ချင်းဖြစ်လာရမှာပါကိုနိုင်စိတ်ရှိပါတယ်ဇွန်ရဲ့ဇွန်ချစ်လာတဲ့နေ့အထိကိုနိုင်စောင့်နေမှာပါဇွန်အမြဲတည်ထားဖို့ကတော့စွန့်ကိုကိုနိုင်ချစ်တယ်ဒါပါပဲတဖက်မှာစကားပြုတ်ခွက်ကိုကလောက်ကနေချသွားသည်ဇွန်ဒီတပ်ပြင်းကလေးရှိုက်လျက်စကားပြုတ်ခွက်ကိုညင်ညင်တတာပြန်ချလိုက်သည်ကိုနိုင်စစ်ရှိပါတယ်ဇွန်စွန့်ကိုကိုနိုင်ချစ်တယ်ဒါပါပဲစကားတန်တွေကနန်စွန့်နာမှာပစ်တင်ရိုက်ခတ်ကြရင်စင်မမောင်နိုင်သည်စကားပြုတ်ခွက်ကိုချထားပြီးနောက်ဆိုဖာတွင်တွေ့တွေ့ကြီးထိုင်နေသည်နေ့အခါပင်တိတ်ဆိတ်နေတတ်သောဝင်ကျင်သည်ယခုခါပုံမတိတ်ဆိတ်နေသည်တိတ်ဆိတ်လွနေသည်မှာအထီးကျန်စင်သည့်ဝေဒနာသည်မတိလာစွန့်ကိုလွတ်လိုက်ရတာနာတာပဲစွန့်သာတညလုံးအချိန်ဖြုံးနိုင်ရင်ကောင်းမည်ထင်သည်သူဤစိတ်သည်တုန်လှုပ်ဆဲဖြစ်သည်စွန့်နှင့်ပတ်သက်၍ရှင်မာပူနွေးစေဖျားဒီမင်းကလေးကိုသူတကယ်တမ်းချစ်နေပြီပါကလားနားလေလာသည်စွန့်ကသာလက်ထက်ခွင့်ပေးလိုက်ရင်တော့ကဘာပေါ်မှာသူ့လောက်ဝမ်းသာမည်သူရှိတော့အံ့မထင်အန်တီငင်းကိုတတိယသည်စွန်နှင့်လက်ထပ်ဖို့ကိစ္စကိုသူတဘောတူတီအကြောင်းပြောရအောင်မည်သူဒီတယ်လီဖုန်းကိုကောက်ယူကအန်တီငင်းအိမ်ဖုန်းနံပါတ်ကိုလှည့်မည်ပြမိသည်ပြီးမှနိုင်ကိုကြည့်မိသည်တနိုင်ထွနေပြီဒီချိန်မှာအန်တီငင်းကိုနှုတ်ဖို့မကောင်းတော့သူဒီစကားပြုတ်ခွက်ကိုပြန်ချထားလိုက်ရပြန်သည်ဒီကကြည့်ရင်တော့မမောင်နိုင်အဖြစ်မှမြောင်မိခဲ့ကင်မိတယ်လို့ဖြစ်နေသည်ဒါကြောင့်ပဲဆိုဒီမဟုတ်လားမမောင်နိုင်တို့ဖြစ်လိုက်ပြီဆိုရင်အရာရာနဲ့အကြောင်းကြောင်းချင်းအသေးအတန်ကြီးဆိုရင်ဒီဘေးတို့သူရောက်လာသည်ကိုတကယ်မသိလိုက်ပါဆော့ဆော့ပိုင်းကဆိုရင်တော့ဇွန်ဒီအိတ်မပြောနိုင်သည်နှင့် secret တွေတလိပတလိတောက်နေခဲ့သည်အတွင်းနေချစ်နေခဲ့မိသည်ဒီနောက်မိကနေအိတ်ပြောသွားသည်တစုံတယောက်ဤအနှောက်ရှက်ကြောင့်ဇွန်ဖြက်ကနေလန်နိုးလာသည်မျက်လုံးများကိုဖွင့်ကြည့်လိုက်လေလျင်မိမိကိုယ်ပေါ်မှစီးမိုးနေသည်ကိုသူ၏မျက်နှာကိုတွေ့လိုက်ရသည်အခန်းထဲဝယ်ညာထွမီပြပြလေးလေးကလေးသာရှိသည်ထွမီရောင်ဖြစ်ပင်သူ့ရုပ်တင်ကိုမြင်တာနေမိသည်ဆရာဇွန်ဒီထိတ်လန့်တယ်လို့ခေါ်လိုက်မိသည်အဲ့ရမှလူလဲထားဖို့ကြိုးစားသည်ကုတလင်းကဇွန်ဤပခုံးကိုဖိထားသည်သူ၏မျက်လုံးများမှရှွတ်လန့်နေသည်သူကဇွန်မျက်နှာကိုရှွတ်ရှွတ်ဆဆဆိုက်ကြည့်နေသည်အခန်းထဲဝယ်ဇွန်နှစ်သူနှစ်ယောက်ထဲနှွေကောနှွေကောပဲသွားတယ်ရင်နှွေအပြင်ထွက်သွားတယ်ဒီချိန်ကြီးမှာနာကြီးမင်းကြီးမှာသူတိတ်ဝဲဝဲတော့တောင်းမှမဟုတ်ပါဘူးဒီနေ့တဝိုက်မှာတင်ရှိမှာပါကိုကနဲ့ကိုတောင်းပန်ခဲ့တယ်လေဇွန်နဲ့နှစ်ယောက်ထဲလွတ်လွတ်လပ်လပ်တွေ့ချင်လို့ဒီတော့သူကရှောက်ထွက်ပြီးသွားတယ်ဘာဖြစ်လို့ဒီပုံစံနဲ့တွေ့ချင်ရတာလဲဇွန်ရင်မင်းကိုကိုချစ်နေခဲ့တာကြာပါပြီအိုးမဟုတ်တာပဲဆရာရင်ဆရာကလက်ထပ်ခဲ့ပြီးသားဆရာမတားနေမရနဲ့ဖေပါစွန့်ကိုဒီလိုလုပ်လို့မရဘူး။စွန့်ရုံးခံဖို့ကြိုးစားသည်ထဖို့အားထုတ်သည်။တိုပေမဲ့သူ၏ကိုယ်ကစွန့်အားတင်းကျပ်စွာဖိထားသည်။မင်းကိုယ်ကိုအားမမဆက်ဆံပါဘူးစွန့်။ဒီမဲနားထောင်စမ်း။ကိုဟာလက်ထပ်ခဲ့တယ်ဆိုပေမဲ့ကိုတို့အိမ်ထောင်ကြီးကမตายရခဲ့ပါဘူး။ခလေးတန်ရောက်စဉ်ကြောင့်သာမပြတ်ကြတာပါ။အချိန်မရွေးကွာလို့ရပါတယ်။ကိုတို့မှချစ်ချင်းမြတ်တာဆိုတာကုန်ခဲနေခဲ့ပါပြီကွယ်။မဖြစ်နိုင်ပါဘူးဆရာရဲ့။ဖြစ်နိုင်ပါလေစွန်းစွန့်ကိုမြင်ကလေးကကိုချစ်ခဲ့တယ်ဆွေးလန့်ခဲ့တယ်အမှန်ကိုပြောဆက်ပါစွန်းမင်းကလည်းကိုကိုချစ်နေတာပဲမဟုတ်လားယင်စွန်းမသိဘူးသိပါတယ်မညာပါနဲ့မင်းမျက်လုံးတွေကမင်းရဲ့အသေးနှလုံးအကြောင်းကိုပြောနေတယ်ကိုဟာမင်းကလေးမြောင်များစွာနဲ့တွေ့ဆုံမှုပါတယ်မင်းကလေးတွေဟာဒုတိယကိုချစ်လာပြီဆိုရင်ဘက်ဆက်ကမပြောပေမဲ့မျက်လုံးတွေနဲ့ဝန်ခံတတ်တယ်ကွာပြောဆက်စွန်းမင်းကိုကိုချစ်တယ်မဟုတ်လားဆရာရဲ့ဇွန်ဘလို့ပြောရမလဲချစ်တယ်လို့ဇွန်ဆရာကိုချစ်ပါတယ်ခင်လေးကကချစ်ပါတယ်ဆရာမင်းခုတော့ဝန်ခံရပြီမဟုတ်လားကွယ်သူကဇွန်မေးစီကိုဆွဲမွလိုက်ပြီးဇွန်ဤကိုကိုတိုက်ဖက်လိုက်ပြီးကိုခန္ဓာချင်းထိတွေ့ရမှနှွေးထွေတော်အငွေအတက်ကိုခင်စားရသည်သူဤနန်းဒီဇွန်ဤနှခမ်းနှင့်ပါပြင်ကိုညံ့တက်စာထိတွေ့လာသည်တကယ်အနံချုံမိန်သောနံဇွန်ဟန်ဆောင်မနေနိုင်တော့ပါသူ့ကိုဖတ်ထားလိုက်ပြီးအသွေးသားချင်းပေါက်စီမီတော်မတန်တင်းတင်းကြပ်ကြပ်ဖတ်ထားလိုက်ပြီးဆရာရယ်ဆရာရယ်ဒီနောက်မှာတော့ဇွန်ဒီဇွန်ဇွန်ရွှေရှင်ကားတစ်ခုကြည့်နေရမှရှူတီးရပြတ်တောက်သွားတယ်လို့ရှိသည်
ဆွေကိုကိုစန်တန်စွာလုံလုံချင်းခံရသည်ဟင်နွေမျက်နှာပေါ်မှာစီးမှုနေသည်ကနွေနွေသည်ဆွလက်မန်းကိုကိုင်းလျက်နေသည်ဇွန်မင်းဘာဖြစ်နေတလဲဟင်ဇွန်ဘာဖြစ်လို့လဲနွေမင်းအိပ်ပျော်ရွာကညှိနေလို့ကိုမင်းကိုလှုံ့နှိုးနေတာကြားလာပြီဒီတော့မှဇွန်ဒီအဲ့ရမှလုံးဝအုပ်တုံးနိုးလာရသည်ဇွန်ဘာမှသူမရှိပါကိုတက်လေးမရှိပါအချမ်းမြည်သူမှလည်းမရှိပါတိမ်လုံးမှာနွေနှစ်စွန်းနှစ်ယောက်ထဲမီးလျံကိုမမြင်ရမိုးစစ်စင်းနေနေခဲ့ပြီကိုအိမ်မက်မက်နေခဲ့တယ်ဆိုရင်ဘာတွေများမနေတလဲဆရာဆရာလို့ခေါ်လိုက်တယ်လို့ပဲဇွန်ပြုံးလိုက်သည်အမှန်ပါပဲအိမ်မက်ကလေးတမန့်စွပြန့်ဖွေရအိမ်မက်ကလေးဖေးချင်းရှိပြီလဲခုနိုင်မတင်တော့အောက်မိရတာပဲကိုလည်းအခုကလေးတင်နိုးလာတာမင်းကိုနှိုးတော့မလို့ပါပဲဇွန်ညာကညနေမှအိပ်ပျော်ခဲ့တယ်ထင်ပါတယ်ဆွစမ်းမအောင်ညင်ဘာတွေအိမ်မက်မက်နေတလဲဘာရင်တော့မဟုတ်ပါဘူးဒါပေမဲ့အိမ်မက်ကမင်းလာနိုးလို့ကောင်းကင်မှာပြတ်သွားခဲ့တယ်။အော်အယောများပြင်းနေအောင်မလားကြောက်မရဲ့။နေကညည်းတယ်လို့ဆိုရင်စွန့်ပါမခွာတာဒီ။ဇွန်ဒီအရာပေါ်မှပြန်၍လှဲလျောက်နေလိုက်သည်။အိမ်မက်ကြောင့်ကိုပြန်စဉ်းစားသည်။အိမ်မက်ကစိတ်လာကြည်ကလား။ပူပူနွေးနွေးရှိစေမှုအရာရာကိုမှတ်မိနေသည်။ဒီအိမ်မမျိုးစွန့်တက်တက်မမက်စဘူး။အိုးရှင်ထိတ်ခုံစီရပါလား။အိမ်မက်ဆိုဒီမျိုးကသွေးလေချောက်စားလျင်တော့၎င်းဆွဲလင်းလျင်တော့၎င်းမြင်မြတ်တက်တည်ဟုဆိုသည်ယခုတော့ရင်းကြောင်းနှစ်ရက်စလုံးနဲ့ကန့်ညီနေပြီထင်သည်ညကစကားတပြောပြောနဲ့အစာများစွာစားဖြစ်ခဲ့သည်စားသည့်အစားမှာထောပတ်များသွားခဲ့သည်ပြီးဆွဲလန်းကျင်းကြောင့်ဆိုရင်လည်းချစ်နိုင်သည့်အမှန်ပဲဇွန်းစိတ်မှာသူ့ကိုတကယ်ဆွဲလန်းနေပြီလားမှန်ပါသည်ယခုတလောဇွန်းတွေးလိုက်တိုင်းသူ့ကြောင်းကြီးဖြစ်နေသည်သူ၏အမှုပညာကဇွန်းကိုလွှမ်းမိုးနေသည်သူနှင့်ပတ်သက်ရရာတိုင်းအမှတ်တရရှိနေသည်အနည်းဆုံးတစ်နေ့တစ်ကြိမ်ဆိုသလိုတော့မှတ်မိတတ်သည်ဤဒီမှာသူ့ထံမှရရှိခဲ့သောရေမွေးပလင်းကိုအသုံးပြုသည့်ကာလမှာဖြစ်သည်နေ့စဉ်တတိမယမနေနိုင်အောင်ဒီလက်ဆောင်ကိုသူ့ရွေးချယ်ခဲ့လေသလားနောက်တစ်ကြောင်းကလည်းစွန်သည်ပင်နေရောခါကမှနှဲ့ပေါ်ဝင်တိုမစ္စတီးယားစိတ်မရှိစဘူးမေမမဟုတ်တငယ်ချင်းမှန်သမျှအပေါ်မှာကိုယ့်ဘက်ကလိုက်ရောပြီးပန်းခဲ့ဒီကြည့်ပင်သူစင်ရဲသူနှစ်ပတ်သက်ရင်မစ္စတီးယားစိတ်ဝင်ခြင်းသည်နှွေကသူ့ကြောင့်ပြောရင်နှွေလူဝင်ပြတ်တက်ခြင်းသည်မိမိထက်နှွေအခွင့်အရေးတွေပိုမရစေခြင်းနှွေနှင့်ပို၍မရင်းနှီးစေခြင်းမိနေကသူသည်နှွေကိုမနစ်သက်တယ်လို့ပြောခဲ့သည်ဤဒီကိုပင်စိတ်ထဲကစိတ်နဲ့ချင်းချင်းရဲ့ဖျားဖျားသူကိုစွန့်ချစ်ကောချင်နေမိပြီလားအဖေတူသောယောက်ျားနှင့်ပတ်သက်၍မှစွန့်စိတ်မှဒီလောက်ဆွဆွလန်းလန်းမဖြစ်ခဲ့ဒီလိုအိမ်မမျိုးမဖို့ဆိုဒီမှာဝေးလာရင်မှဝေးပါပြီချင်းသူမှာဇွန်ကချက်လောက်ရအောင်ဘာကြောင့်မရှိခဲ့ပါလဲသူဒီမိမိတငယ်ချင်းအသက်ကလည်းမိမိနဲ့ရွယ်သူအကယ်၍သူသာစောစီစွာလက်ထက်ခင်ပြီဆိုရင်သူဤသမီးဒီပင်ဇွန်နဲ့မတိတ်မရင်ရှိတော့ပြီမျိုးပြောပြောနေသည့် generation gap ဆိုဒီမျိုးပဲလားသူဒီကျောင်းသားတူတယောက်ဖြစ်တော်လဲနေထိုင်ဟန်ကတာမန်မြတာပင်အထင်ကြီးလေးစားလောက်သောအနုပညာရှင်ဖြစ်သည့်တိုင်မိန်းကလေးခက်ပြန်ပြန်တို့နှစ်ချက်မြေပုံစံမပါဇွန်သူနှစ်ပတ်သက်၍ဘာကိုဆွဲလက်မိပါလဲအမှန်မှာတော့မဆွဲလက်အပ်မချစ်အပ်သူကလွတ်လပ်သူတယောက်လဲမဟုတ်တာနှစ်မရနဲ့ဇွန်နှစ်ထိုက်တန်သူဖြစ်မလာနိုင်အိုးသူ့ကိုချစ်ရင်မှားတော့မပေါ့ဇွန်ရဲ့ချစ်တာဟုတ်ချင်မှလဲဟုတ်မှာပေါ့ဇွန်ကအရွယ်ကြီးကြီးယောက်ျားများကိုနှစ်ချိုက်တက်မြေရုပ်ရှင်ကြည့်ပြင်းဆူလျင်ပင်နိုင်ငံသားကားဆိုပါကဂျွန်ဝိန်းတို့ဒင်မာတင်တို့ရိုဟာဆန်တို့ပါဝင်သောကားမျိုးကိုစိုက်မြေပြည်တွင်းမှာဆိုလျင်တော့မျက်လေးတို့ကိုလစ်ဂျင်နီဝင်းတို့ကိုစိုက်တက်သည်တီတီကြီးကြီးနှင့်စကားကိုရေရေမွန်မွန်ပြောတတ်သောမျက်လေးကိုအစွဲဆုံးဒီလိုပဲကိုနှစ်ချိုက်သောရုပ်ရှင်မင်းသားတစ်ယောက်ကိုဆွဲလန်းတယ်လို့ဆွဲလန်းမိတာမျိုးလဲဖြစ်ကောင်းဖြစ်နိုင်သည်တို့စင်လျက်အိမ်မက်ကဆင်းလာပါကလားဇွန်တွက်စိတ်ကိုအရေးထင်ပြလိုက်ခြင်းပေပဲလားတကယ်လို့သူသာလွတ်လွတ်လပ်လပ်တယောက်ဆိုရင်တော့ဇွန်စိတ်ကူးတွေရှင်ပစ်လိုက်ခြင်းသည်တကယ်ပါလုံးကိုကြွပြလိုက်ခြင်းသည်မုံမုံရီရီတီတီကြီးကြီးရှိတဲ့လူကြီးလူကောင်းတယောက်ကိုဇွန်ချစ်နေမိပြီသူကပညာဉာဏ်ကြီးမားတဲ့အတိုင်းအစားရှိတဲ့ဘဝအပေါ်မှာလိမ့်နေတဲ့စသဖြင့်ဖြစ်သည်မေပြောတော့
ထိုက်ထိုက်တန်တန်ဆိုသည့်လူစားအခုတော့ဟေ့အပြင်းထူမလေးထားတော့လေကွင်နွေကတတိပေးလာလေးမှအတွင်းမြင်တို့ဖြတ်တောက်ပစ်ခါလေးလျောင်းရမှထားလိုက်သည်နွေကိုညကအိမ်မက်ချောင်းပြောရသေးသည်နွေကမှတ်ချက်ချသည်သူတွေထွက်ခြားတာလဲဖြစ်ကျင်ဖြစ်မှာပါမင်းလူလားမြောက်လာတဲ့အထိတ်မက်လဲဖြစ်မှာပဲဒီရွယ်ရောက်ရင်ဒီမိပုတ်တက်တာပဲကွာဒီကနေ့အလုတ်တွင်စိတ်ပန်လာသည်မဟုတ်ပါနွေကတာဝန်ပြီးတဲ့ဖြစ်နိုင်ငံသားအကယ်ဒမီတည်င်းတပုတ်ကိုဘာသာပြန်ပြလိုက်ရသည်ဇွန်ဤစိတ်ကိုအိမ်မက်ကကြည့်ဆိုသည်ဇွန်စိတ်မှာအင်တောင်ရီတုကမရရှာသည့်ယောက်ျားကြီးကြီးတယောက်နှင့်သူ့အပေါ်စာနာသောမင်းကလေးတယောက်၏အချစ်ဇလန်းကိုအလိုလိုတွေးနေမိသည်နွေဇွန်လေးဝိတုတပုတ်ရေးရကောင်းမလားလို့ကောင်းတာပဲရေးပါလားအိုးမရေးတော့ပါဘူးကွာဇလန်းကစသိန်းကောင်းမှမဟုတ်ပါဘူးဒီကုန်းချုပ်မှာအလွဲ့မဲ့ဖြစ်မှာပါမိဟာကလည်းရေးမရရသေးဘူးမဖြစ်နိုင်တာကအရင်ပဲဇွန်ဤစိတ်မှာမငြိမ်သက်ရောက်ရက်ခန့်နေသည်ဒီကြားမှာဖေဖေကလုပ်ငန်းစကြတော့မည်ဖြစ်၍ဇွန်အနေနဲ့အိတ်ထီယာမှနှုတ်ထွက်ဖို့ကောင်းပြီဖြစ်ကြောင်းပြောလာသည်ဒီကြောင်းကိုနှွေးနှစ်တိုင်ပင်တော့နှွေးကကိုလေးသတိပေးမလို့ပဲဇွန်အိတ်ထီယာဟာမိရဲ့နေရာမဟုတ်ပါဘူးခဏတဖြုတ်အပြင်းဖြစ်ရမယ့်နေရာပါတခုဆိုရင်အပြင်းပြေလောက်ပါပြီကွယ်နေ့လယ်ပိုင်းနှွေအပြင်းသွားနေခိုင်းဇွန်တယ်လီဖုန်းဆက်ပြီးကုတင်ဝင်းအိမ်တို့ဖြစ်သည်တယ်လီဖုန်းလာကင်သူကကုတင်ဝင်းဖြစ်သည်ဇွန်မကုတင်ဝင်းပြောပါဇွန်ဆရာရှိသလားလို့မင်းဆရာခီးထွက်သွားတယ်ကွာရှင်တင်လင်းမနဲ့ကပဲခီးထွက်သွားတယ်ဘေကိုသွားလာလဲရင်သူကချက်တော့မှဖွေပေါက်နေတဲ့သူကွာဘေးရင်လို့မဟုတ်ဘူးဘေးနေရာသွားမယ်ဆိုပေမဲ့အဲ့ဒီကိုရောက်ချင်မှရောက်တာဘာထွက်သွားတာလဲစာရေးဖို့အတွက်ပါပဲဒီလိုပဲဆိုင်ဖို့အတွက်မကြခဏခီးထွက်တတ်သလားဟုတ်တယ်ပြန်လာရင်တော့ဆောင်မူပိုက်လာမှာပေါ့မရေးလို့လည်းမဖြစ်တော့ဘူးသူမှဆောင်မူကျွေးတွေကတင်းလာပြီလေဘယ်တော့ပြန်လာမှလဲအတက်မပြောနိုင်ဘူးတလတန်းဒီနှစ်လတန်းဒီကြာချင်းကြာမှာပဲဒါပါပဲဦးတင်ဝေဇွန်တယ်လီဖုန်းပြန်ချထားလိုက်ပြီဇွန်ဤကိုမနှုံးခွေသွားတယ်လို့ခင်စားရသည်အတော်စင်ကတက်တည်လူပါကလားခီးထွက်မိကြောင်းမင်းညာကဇွန်တို့ကိုကြိုပြောဖဲဖို့ကောင်းသည်အတိပေးခဲ့ဖို့ကောင်းသည်ဇွန်ဒီဒုက္ခတလို့ခင်စားရသည်ဝိနည်းမိတရားလေးရှိသည်ယခုတော့ဒီမြေဒီမှာသူမရှိတော့ဘူးပေါ့ဇွန်နဲ့မိုင်ပေါင်းများစွာဝေးကွာသောနေရာသို့ရောက်နေပြီပေါ့အိုးဇွန်မှာသူနေဝေးရမြေကိုတွေးကြောက်တတ်သောစိတ်ထားတွေပင်ဝိနည်းပေါ့ပေါ့လားကွယ်ဇွန်ဒီပင်မနဲ့နေလျက်ရှိသည်ဒီရများအတွင်းစစ်တိုက်ကြီးဆိုသလိုပင်ကရိုက်ခဲ့ရသည်အေးပြက်သည်အစာတောက်ပြက်သည်ပြီးတော့အင်အားကြီးမသောမိရောက်များအောက်တွင်အရှင်လက်လက်မိခင်ခင်ရသည်လို့ဖြစ်ခဲ့သည်ကားပိုင်းချုပ်ကိုကုစီကြည့်သည်မဆိုးပါဇွန်ဤတရုတ်ဆောင်မှုကမဆိုးလာပါဖေဖေအန်တီငိမ့်ဘာဝင်အလုံးကကောင်းသည်ဟုမှတ်ချက်ချသည်ကားဤတရင်သည်ပြင်ပတွင်ကြောစောစပြုသည်ရုပ်ရှင်တရင်ထောက်များစားဆောင်သမားများရောက်လာကြသည်ရုပ်ရှင်တရင်ထောက်တို့ကမိသည်ဥတျောင်းထုံခမညာဒီကားကိုအကယ်ဒမီပနက်စုလောက်ရမယ်ခမန်းပြီးရိုက်ကူးပါတည်းဥတျောင်းထုံကလက်သုံးချောင်းထောင်ပြသည်ဒီတုံးစုထင်းမှာမင်းသမီးစုကပါမယ်ထင်ပါသလားဥတျောင်းထုံကယုံကြည်စိတ်ချစွာဖြင့်ကောင်းငှိမ့်ပြလိုက်ပြီးသူဖြင့်ဇွန်ဤတည်င်းသည်ပြင်ပလောက၌ပြန်တင်းစပြူလာသည်ပြင်မန်းနှွဲ့နယ်လျက်ရှိသည့်ကြားမှာပင်ညကဇွန်ကောင်းစွာအိပ်မပျော်နိုင်ခဲ့ဒီတော့ secret တွေပူတော့ဖြစ်သည်အိယာထတော့ခါညှိစီစီဖြစ်နေသည်ကျော်ယူထဲကအောင်တလူလူစက်ကြောတွေလေးလံနေတလူလူနဲ့အလျင်နိုးနေတော့နှွေကစွန်တွန်းကော်ဖီတစ်ခွက်ယူလာပေးသည်စွန်တွင်စားကျင်တောက်ချင်စိတ်မရှိစွန်မင်းဘာဖြစ်နေတလဲဟင်နှွေမေးသည်ဘာမှဖြစ်ပါဘူးနှွေမင်းကိုကြည့်ရတာတိတ်ဖြတ်တော့နေတယ်စွန်အလုပ်တွေတိတ်လုပ်ခဲ့မိသလားမသိဘူးတခါတလေတော့ဖြစ်တတ်ပါတယ်စစ်ထုတ်လိုက်ပါလားဘာစစ်ထုတ်ရမှာလဲနှွေကိုတိဆရာဝန်တယောက်ရှိတယ်ကိုလေးတခါတလေအလုပ်တွေတိတ်များပြီးနေအမိတ်ညမိတ်နဲ့ပင်မနဲ့ခါသူ့စီမှာဆေးထုတ်လိုက်တာပဲအားစိပါပဲစီကချက်ချင်းတကူပြတာပဲကွပင်မနဲ့နေနေသမျှတွေယူပစ်လိုက်တယ်လို့ပြောက်သွားတတ်တယ်မင်းကိုကိုလေးစာပေးလိုက်မယ်ကိုတိုက်ကိုရောက်ရင်လဲကြိုပြီးဖုန်းဆက်ထားလိုက်ပါမယ်ကောင်းသားပဲနွေဟုတ်မေစွန့်သွေးကြောတွေထဲမှာဗီတာမင်လိုအင်အားရှိတဲ့ဆေးမျိုးလိုအနေဒါအမှန်ပဲနေကလေးစားကပြားကလေးတစ်ခုပေးထားခဲ့သည်ထို့နောက်အလုတ်တို့ထွက်သွားသည်ဇွန်ရေချိုခန့်တဲ့ဝင်းမီအပြုတ်တွင်တယ်လီဖုန်းခေါင်းလောင်းတန်မီလာခဲ့သည်ဇွန်ဒီတယ်လီဖုန်းရှိရာသို့ရောက်လာခဲ့သည်စကားပြောခွက်ကိုကောက်ယူလိုက်သည်ဇွန်ပါလားရှင်
မိမတန်တတန်ဘသူပါလိစွန့်စမ်းနေကြတဲ့မျိုးမဟုတ်ဟုတ်ပါရဲ့နင်းနဲ့စကားပြောပါထို့နောက်တော်တော်နဲ့အတန်ထွက်မလာသေးပဲလေတိုက်ခတ်တန်လို့ညွညွညံ့ညံ့အတန်မျိုးသာကြားရသည်စွန့်စွန့်လားအတန်ကမတဲ့ွက်သည်ဟုတ်ဟုတ်ပါရဲ့ကိုပါစွန့်ဆရာမဟုတ်လားယင်ဇွန်ဒီထောက်ကုံမီမတက်ဝန်တာသွားသည်ဖုံးဆက်လာသူကကိုတိလင်းဆရာကိုတိလင်းဆရာရဲ့စွန့်ကိုတတိယသေးတယ်နော်တတိယလို့ဖုံးဆက်တာပေါ့တထက်စွန်နေကောင်းတယ်နော်ဇွန်ကစိတ်မိတ်ပြီးဟုတ်ကဲဟုဆုလိုက်ရသည်ဆရာဘေးကပြောနေတာလေဇွန်တို့နဲ့မိုင်ပေါင်းမြောင်များစွာဝိခါတဲ့ရက်ကပေါ့ဆရာကလည်းတကယ်လှုပ်ဝက်သေးဖို့ပဲဆရာထွက်သွားတာကိုဇွန်တို့တော့မသိလိုက်ရဘူးတစ်ဖက်မှာကိုတိလင်းကရှိနေသည်ဆရာဘေတော့ပြန်လာမှာလေစားတော့ပြီးရင်ပြန်လာမှာပေါ့ဒီလိုပဲခီးထွက်ပြီးရင်းနေကြလားဟုတ်တယ်စွန်ဝိတုကဘေတော့ပြီးမှာလေတဝက်တော့ကြုံနေပြီကဘေတော့ပြီးမယ်ဆိုတာတော့မသေချာသေးဘူးဒီကနေ့ရုပ်ရှင်စာဆောင်တစ်ခုမှစွန့်ကြောင်းဖတ်ရတယ်ဒါနဲ့တတိယပြီးဆက်လိုက်တာပါတခြားကိစ္စတော့မရှိပါဘူးစွန့်ကိုတတိယသေးတာကျေးဇူးတင်ပါတယ်ဆရာစွန်ကငယ်ပေမဲ့ခဏတက်တာပဲရုပ်ရှင်စာဆောင်ကစွန်ဟာအကယ်ဒမီရလိမ့်မယ်လို့တစ်ကြိုပြီးထားပါလားသူတို့ရေးချင်ရင်ရေးရပဲဆရာစွန်ကကိုမထင်ဘူးလားအစွမ်းကုန်တော့စူးစမ်းထားတာပဲဆရာပထမကားမဟုတ်လားအမယွန်းတွေတော့ကင်းမြင်မထင်ပါဘူးကိုကတော့ဆူတောင်းနေမှာပါကွာအကယ်ဒမီရပါစီလို့ပေါ့ဒုတိယမိကျေးဇူးဆရာရေးကြရပါသည်ဒါပဲစွန်သူမြိုင်ကလာဆက်ရတာဆိုတော့အားနာဆရာကောင်းနေတယ်ဂုဒ်လက်စွန်ကျေးဇူးဇွန်ဤစကားမဆုံးမိမှာတစ်ဖက်ကစကားချုပ်ခွက်ကိုချတာသည်။အိုတတိယသည်တတိလား။တကယ်လျှို့ဝှက်ခြင်းသူလိစာကလေးပင်မပြီးခဲ့အရက်တီတာကလေးပင်မပြောခင်။စွန့်ကိုဒီလိုကြုတ်လို့မရပါဘူးနော်။ဇွန်ဒီချင်းနေယုံကိုဖုံးပြန်ဆက်သည်။စွန်စင်းကြီးကပါဆီယမ်မာလေးအတန်ချူချူကိုကြားရသည်။ဆူဆော့ကတယ်လီဖုန်းဘယ်မျိုးကလာရဲဆိုတာမသိရဘူးလားရှင်။ခဏကြိမ်းနာပါ။တအောင်အကြာ၌တောင်ကြီးအိတ်ချင်းကပါကျေးဇူးတင်ပါတယ်ရှင်ယခုတော့စွန့်တိရပြီဆရာကိုတစ်လင်းတောင်ကြီးမှာရှိနေပြီဆိုခြင်းကိုတိရပြီပေါ့ဆရာနှစ်တွေမှဒီဗဟိရိကလေးကိုဖွဲ့ရအောင်မြင်ဒီနောက်မှာတော့စွန့်တိရွေပေးခဲ့တော့လိစာကပြားကလေးကိုင်းကဆရာဝင်ရှာပုံတော်ဖွင့်ရတော့ဒီအမိကဥဆုထိုက်ဟုခေါ်သည်နေဒီကရှန်ကုန်မြို့လေမှလန်တလန်ကနာပိုင်နဲ့ဒီတစ်ဖြစ်မြို့လေဆိုတော့လေစွန်ရန်ရှုပ်ထွေးခြင်းကိုမတွေ့ရလိစာကပြားတွင်ပထမတဟုပါသည်ဇွန်လီကားမှတလားစဉ်လူအချို့လိကားတိုင်းစင်လာသည်ကိုတွေ့ရသည်အခန်းတကကိုခောက်လိုက်တော့ခါအမျိုးသမီးတယောက်ကလာဖွင့်ပေးသည်ဒေါက်တာဆုထိုက်ရှိပါလေဝီမားစုကဇွန်ဝင်တအောင်လမ်းဖိပေးသည်ကလထိုင်များကိုညွှန်ပြရင်းထိုင်ပါဆိုသည်ပြိဘောကများကိုကြည့်ကဇွန်စိတ်ငြိမ်စွာထိုင်နေရသည်အမျိုးသမီးကခန်းစီအဖြူကထားတော့အတွင်ပတ်တို့ဝင်သွားသည်မကြမီခန်းစီစီမှထုံမျိုးသမီးမျက်နှာပေါ်လာသည်ဝင်ခဲ့ပါဇွန်အခန်းတွင်ဝင်လိုက်သည်ဇပွဲတစ်လုံးတွင်လူတယောက်ဇွန်တို့ပတ်တို့ကြိုးပိထိုင်နေသည်နေရင်တွင်စာအုပ်များစီပလီများအခန်းထောက်တနေရာ၌ရေကတစ်တာအခန်းလင်မှာလူနာဆန်းတဟန်တူသောဇပွဲရှိတစ်လုံးဒေါက်တာဆုထိုက်နောက်တို့လှစ်လာသည်ဇွန်ဆိုရလားဟုတ်ပါတယ်ဆုဆုကပဲစိုးစနာနယ်ကမင်းလာပါမယ်လို့ပူးဆက်ခဲ့တယ်။ဆရာဝန်ဒီအသက်50နီးပါးရှိပြီ။သပင်တဲတဲနဲ့ရွှေကားမြင့်မံတက်ထားသည်။မချက်မှရှင်ဘက်ပေါ်တွင်တွဲလောင်းကျနေသည်။သူကစွန်ကိုစက်သက်ခုံပေါ်မှအိတ်ခိုင်းသည်။တွေးတုံတုံတိုင်းရန်စွန်၏လက်ကိုဆွဲယူလိုက်တော့ခါတွေးလျင်များမှအမွှေးမြင်ထူတဲ့ပြီးကြမ်းတက်လာသည်။မချက်ဖြင့်စွန်ရင်ကိုထောက်ခါရှင်ကုန်တဲ့ငူနားထောင်သည်။တိတ်တွေးအားနေနေဟုတ်ကဲ့ပြင်းပြင်းထန်ထန်ဒဏ်ရာရဖို့လည်းမဟုတ်လားဟုတ်ကဲ့ကိစ္စမရှိပါဘူးဒါကြောင့်ပဲဖြစ်မှာပါဒါပေမဲ့စီတလုံးထိုးလိုက်ရင်ကောင်းသွားမှာပါပြင်းမနေနေတာတွေပြတ်သွားမှာပါအရှိသွားမှာပါဒီနောက်သူနာပြုစီရမပြန်ဟန်တူတော့အမျိုးသမီးကအသင့်ပြင်ပြီးထားသောစိတ်ထုတ်ပြင်ကိုယူသည်အရက်ပြန်စိန်ထားသောကွန်စားဖြင့်ဆွတ်လက်မောင်းတနေရာကိုတုတ်သည်စိတ်ထုတ်ပုံကကျွမ်းကျင်လာသည်စွန်သည်နာကြည့်ခြင်းကိုပင်အခန်းစားလိုက်ရပြီစီများကိုညှစ်ချလိုက်မှအသားတွေဝင်သွားပြီဖြစ်ကြောင်းသိရသည်ခဏကလေးနားနေလိုက်နော်မကြာခင်ဒီကောင်းသွားမှာပါ
အင်းနဲ့ကြီးလို့ခေါ်တဲ့အင်အားတွေကိုဖျားသခင်ကမြတ်မြတ်တတသုံးဆွဲဖို့လောက်တင်ဖန်ဆင်းပေးထားတာ။ဒါကိုအလွန်မင်းသုံးပြုလိုက်ရင်ပင်မနဲ့နဲ့သွားလို့တာပဲပေါ့။ဒီတော့ဆွမ်းအားတွေကိုဖြစ်တင်ပေးဖို့အတွက်ဆေးဆိုတာလို့ရတာပဲပေါ့။မော်တော်ကားများမှာလောင်စာဆီဖြစ်တင်ရတယ်လို့ပဲပေါ့။သူမျက်နှာလွှဲလိုက်ဒီနေ့တစ်ပြိုင်နက်ဆွန်းဒီစမ်းသက်ခွန်ပေါ်မှာဆင်းလိုက်သည်။လောလောဆယ်တော့မတိတာလာပါဘူး။ရှစ်မှာငွေရှင်းလိုက်ပါဆရာဝန်ကနောက်တော့လက်မကြည့်ပဲပြစ်လိုက်သည်ဇွန်အခန်းထဲမှာထွက်ခဲ့သည်သူနောက်ပြစ်ဆရာမဖြစ်ဟန်တူတော့အမျိုးသမီးသည်ငွေရှင်းစပွဲမှာထိုင်နေသည်ဇွန်ကအစိတ်တန်တရွတ်ထုတ်ပေးလိုက်သည်ပြန်အချင်းမပြုတ်ပဲအဆွဲထဲသို့ပြစ်ထည့်လိုက်ကြောင်းတွေ့ရသည်ဇွန်သည်လှေကားမှတိတ်ဆိတ်စွာပင်ပြန်ဆင်းခဲ့သည်လက်မော်ရောက်ပြီးဆူလျင်းပင်ဆီးကတကူးပြတော့သည်ဆင်စင်ဇွန်သည်ရွက်လေရွက်ွက်သူရောက်လာခါစားကအတော်ကလေးစိတ်ညစ်ညူခဲ့မိသည်နေရောင်ဒီတောက်ပလုံးတီဟုထင်သည်လူတွေကားတွေရှုပ်ထွေးလာသည်ဟုအောက်မိခဲ့သည်အတံပလန်တို့ကလည်းစူညံလွန့်လာသည်ယခုတော့ဒီတို့မဟုတ်နေရောင်ဒီအပူတပြင်းကြီးမဟုတ်တာယာဒီဆူယုံလောက်သာပူနွေးတက်ပါသည်တိုက်တာအင်စင်နှင့်သူတို့၏အတွင်တရများသည်ရှင်လန်းတက်ကြောက်ဖွဲရာဖြစ်နေသည်အတံပလန်တို့ဒီလည်းမိမိနှင့်မသက်ဆိုင်လာတော့အခြားကဘာတစ်ခုမှဂိတတမျှလိုဖြစ်နေသည်ဆွေဤကြောရွစီမှကက်ခဲခြင်းကိုအမှတ်မရတော့နိုင်စကြွတခြင်းကိုလည်းမပြောင်းနေမိသည်ဆွေဤစိတ်အာယုံမှထူးခြားသောခံစားချက်တစ်မျိုးကိုခံစားနေရသည်အာယုံသည်ပေါ်ပါလွတ်လပ်နေသည်ကဘာသည်ပုံမူကျပြန့်သွားလေသလားညင်ခွင်းတွေကပုံမူပြန့်ပြောသွားလေသလားနေရောင်သည်ပုံမူဝါရှိကတစ်ပင်တို့သည်ပုံမစင်းရတရားဖြစ်နေသည်အမမဆွန်သည်အကြီးကျယ်တန်ရာရပြီးနောက်ဒီတစ်ခါပဲဒီလိုလွတ်လပ်ပြင်ပြောမှုကိုခင်စားရခြင်းဖြစ်သည်သူမကိုသူမယခုပြန်လည်မှုဖို့အသက်ရှင်လာသလိုစေရောကိုပါစင်ကြယ်တန့်ပြတ်နေသည်ဟုအထင်ရောက်သည်စိတ်မှသာမဟုတ်ဆွန်၏ကိုမှလည်းဖျက်ရွက်ကလေးတည့်ရလို့ပေါ်ပါနေသည်လေတိုးလိုက်လေးလျင်လွင်ပါးယူများတွားလီတော့မလားဆွန်၏အာယုံရိပ်သည်မကောင်ခင်ထဲမှာမြောက်ပါနေတယ်လို့ပဲဂွန်းစာတင်းဆိုင်တွေလိုတောင်းခင်ပြားထဲမှာရွက်တိုင်လိုမျိုးသွားတယ်လို့ပဲမြင်ရသည့်အရာတိုင်းကလည်းရီမောရှင်ပြားစရာကြီးစိတ်ကြည်လင်ချမ်းမြေ့စရာကြီးအိုးလောကတာယာချမ်းမြေ့ဖွယ်ရကလားအော်အော်စင်ကြည်သည့်ကဘာလောက်ပါကြီးပါကလားတစုံတစ်ယောက်သည်ဇွိနမန်ကိုဖန်ဆုပ်လိုက်ပြီးလက်ကြည့်လိုက်တော့ခါကုတိမွေဖြစ်သည်ဘာရီမြတွေ့တယ်လို့ဆိုမရှိမှကိုရဲ့နေတာတောင်ကိုမမြင်ဘူး။အော်ဦးတင်ဝေပြောကစွန်ရီလိုက်သည်။ဒီကနေ့မနေ့ကပဲဆရာစီကတယ်လီဖုန်းလာတယ်။စွန်ကိုတတိယပါတည်း။အော်စွန်ကအကြောင်းမေးပြောလိုက်ပြန်သည်။စွန်ရင်ကိုကိုလိုက်ဖို့ပြင်မယ်။ချီချီစုကိုတင်ဝေကတော့အံ့အားတင်နေသည်။ဒီမင်းကလေးဘလို့ဖြစ်လာပါလဲ။အကယ်၍ကိုတင်ဝေကသာဖမ်းမဆွဲလိုက်ရင်စွန်သည်ရှုပ်ထွေးလာတော့ကားလန့်ကိုအမှုမဲ့မှမဲ့ဖြတ်ကူးလိုက်တော့မည်ဖြစ်သည်ဒီခါလမ်းပေါ်တွင်အတော်ကလေးရှုပ်ထွေးသွားစီရာအကြောင်းရှိသည်ကုတင်ဝင်ပါလာသည့်အတွက်ဇွန်ဝန်းတာသည်ကုတင်ဝင်နှင့်ဆီရအကြောင်းတွင်အပါတရပြောရတော့မည်ဖြစ်၍ຫນွေကကျင်ညာလာသည်ຫນွေလက်ထက်တော့မင်းစွန်ဟေးဝန်းတာလိုက်တာຫນွေဇွန်ကတကယ်တမ်းဝန်းတာအားရဆူမိသည်ပြီးမှမယုံတလို့ရှိမိပြန်ကတကယ်ပြောတာလားယင်မိသည်တကယ်ပါစို့ဒီကနေ့ပဲຫນွေဂတိပေးခဲ့ရတယ်လက်ထပ်ပါတော့မေလို့ပေါ့ဇွန်ကຫນွေကိုကိုတိုင်းဖက်လိုက်သည်ပြောစမ်းဘသူနဲ့လေဖုတ်ကန်ကောင်းဟာဘသူလဲဘသူရှိအောင်မှာလဲဆိုင်းပေးပေါ့ဆိုင်းဟုတ်လားຫນွေစကားကိုပစ်တင်ထက်လိုက်ကဆိုင်းပြီဟာနဲ့လိုက်ရင်ຫນွေကကောင်းငင်ပြသည်ဒါဆိုရင်ဇွန်ပို့ပြီးဝန်တရမှာပဲຫນွေဘာကြောင့်လဲဆိုတော့ဇွန်ကຫນွေကိုလဲခင်းနေဆိုင်းကိုလဲခင်းနေကိုခင်းတဲ့လူနှစ်ယောက်တကယ်တမ်းလက်ထပ်တော်မီဆိုတော့ဝန်တာရတော့ပေါ့ပြောပြီးမှတချိန်ကຫນွေစကားများကိုအမှတ်ရလာသည်ရင်းဆုံးဖြတ်ချက်တွေဘလူနီးနဲ့ပြောင်းပြစ်လိုက်တာလေပုံမြင်ကလေးတစ်ပုတ်ထဲကလူပဲကွာကြက်ရစားလင်မရဟာတမိတော်ကြွက်အီဂရီလေးတွေခင်းမလောင်ရှာကြတယ်ကြွက်ချင်းချင်းတွေထဲမှာတူတဲ့တနေ့တူရှိဘူးလို့ထင်ကြတယ်ဒီတော့တင်တွေဟာကဘာဝမှာအင်အားကြီးဆုံးလို့ယူဆပြီးတင်ကိုသူ့ရဲ့တမိနဲ့လက်ထပ်ပို့ပြောတယ်။တင်ကလေးဟာသူ့ထက်တကူကြည့်တယ်။တင်ဆိုတာ၄ရက်၂ရက်ကို၃ရက်တယ်လို့ပြောတယ်။
ဒါနဲ့လေကိုတမိနဲ့လက်ထပ်ဖို့ပြောတယ်။လေကသူ့ထက်တကူကြည့်တဲ့အရာရှိတယ်။အဲ့ဒါကတော့တောင်းဖို့ပဲ။လေဘလောက်တိုက်တိုက်တောင်းဖို့ဟာရှေးရှားတယ်လို့မရှိဘူးတဲ့။ဒါနဲ့တဲ့ရစားလည်းမရကလည်းတောင်းဖို့ကိုတမိနဲ့လက်ထပ်ဖို့တွားပြော့ပြန်နေ။တောင်းဖို့ကသူ့ထက်တကူကြည့်တဲ့သူရှိသေးတယ်။အဲ့ဒါကတော့နွားလာဥဒ္ဓကကြီးပဲ။သူဟာမကြာခဏဆိုးသလိုတောင်းဖို့မှလာပြီးဂျူသွင်းနေလေးရှိပါလေ။ကျူလာတွေ့တိုင်းတောင်ဖို့ဟာပြပြကြရတယ်ပေါ့ဒါနဲ့နွာလာဥဒ္ဓပကြီးစီတွားရပြန်နေနွာလာဥဒ္ဓပကသူကတခေတကူရှင်မဟုတ်သေးဘူးနဖာကျူတာတခေတကူရှင်နဖာကျူရဲ့ခိုင်းစီချက်အတိုင်းသူလွတ်ဆောင်နေရတယ်လို့ပြောတယ်နဖာကျူကိုတမိလည်းလက်ထပ်ဖို့ပြောတော့နဖာကျူကသူ့ထက်တကူကြီးမသူဟာကျွတ်လူရင်းမှာပဲဘာဖြစ်လို့လဲဆိုတော့ကျွတ်လူလင်းဟာညတိုင်းသူ့ကိုကိုက်ကိုက်ဖြတ်နေလို့ပဲလို့ဆိုတယ်အရာနဲ့အဆုံးမတော့ကြက်ဧကရီဟာကြက်လူလင်းနဲ့ပဲလက်ထပ်ဖြစ်သွားတော့တယ်ဒီလိုပဲပေါ့ဆိုမယ်လေဆက်ရွေးနေခဲ့တာကြပြီအဆုံးမှာတော့ဒုံရင်မဲဆက်ရတော့တာပဲပေါ့နေ့စကားအတွက်ရှင်းမောရသေးသည်ဘလို့အကြောင်းနဲ့ဖြစ်ဖြစ်နှွေနှင်းဆိုင်တို့လက်ထပ်တော့မယ်ဆိုတာကိုစွန်ဝန်တာပါတယ်စွန်တို့အပြူရန်ဖြစ်အောင်တော့မှာပေါ့ဒီလကုံလမှာနွေတို့တောင်ကြီးကိုတော်ပြီးလက်ထပ်ဖို့အစီအစဉ်တွေလုပ်မယ်။တောင်ကြီးမှာပဲလက်ထပ်ကြမယ်။ကောင်းပါရဲ့နဲ့။မင်းလက်ထပ်မယ်ဆိုရင်အိတိယကထွက်ရမှာပေါ့။ဒါပေါ့ဆိုမဂဇင်းပိုင်ရှင်ကတော့ကုလူလူကောင်းတယောက်ကိုလက်မလွတ်ချင်ဘူး။ဒါပေမဲ့အိတိယကစားရေးစပွဲမှာကြီးကုဘွားကိုကုံလုံးမသွားနိုင်တာကတော့အမှန်လေးကွာ။တကယ်တမ်းတွက်ကြည့်ရင်လေကိုဟာလာကကလေးမဖြစ်စလောက်နဲ့လူနေမှုစည်းရေးကြီးမှလာတဲ့ရန်ကုန်လိုနေရာမှာကြာရှည်မနေနိုင်တော့ဘူးကိုရဲ့နောက်ပိုင်းပြဿနာကလည်းရှိသေးတယ်လေကိုမမေရဲ့ယောက်ျားကဆုံးသွားပြီခလေးတွေကလည်းအများသာသူတို့ရဲ့ပညာရေးလူမှုရေးတွေကလည်းရှိသေးတယ်ဒါတွေကိုအလုံးစုံနားလည်ပြီးထောက်ပံ့နိုင်စွမ်းရှိသူကလည်းစိုင်းပဲကိုတို့တခါပြောကြတာမှတ်မိသေးသလားထိုက်တန်နေသူဆိုတာလေအခုတော့ကိုအတွက်အထိုက်တန်ဆုံးလူဟာစိုင်းပဲဖြစ်ခဲ့ရပြီပေါ့အချင်းဆိုတာနှလုံးသားရဲ့အဆုံးဖြတ်အိမ်တော်ကြီးဆိုတာအုံနောက်ရဲ့အဆုံးဖြတ်ဆိုတဲ့စကားလိုပါပဲဒီကိစ္စမှာကို့အုံနောက်နဲ့အဆုံးဖြတ်ပြုခဲ့တာပဲဆိုင်ဟာချစ်စရာကောင်းတဲ့လူတစ်ယောက်လည်းဖြစ်ပါသေးတယ်ကွာမင်းကတိတ်ဆိတ်ရွေးနေလို့ပါတီးလို့ရင်မလားရွေးလို့ရင်မရတယ်ဘာပဲဖြစ်ဖြစ်ယောက်ျားတစ်ယောက်ယူလိုက်ပြီဆိုတော့လေအဖက်တင်သွားတာပေါ့ကွာမဟုတ်လားစွင်စကားကိုရေကယူလိုက်သည်ပြုံးနေတာပြရသည်လေလက်ထတော်မီဆိုတော့ခါစွန်ဒီအရင်နှစ်ဆုံးအနိကဆုံးမိတ်ဆွေကတယောက်ကိုလက်လွတ်ဆုံးရှုံးရခြင်းနဲ့တို့မမကြစွန်အထီးကျန်ဆိုင်ရာအောင်တော်မီလူသိမ့်မောင်းမြစွာကြမှာအထီးတဲ့တည်ရရတော်မီပဲအမမစွန်ဒီနှဲ့ကိုစွန့်ခွာခဲ့တင်တာကြပြီဖေဖေနဲ့အန်တီနီနူကအေးရရိတ်တာလန်တို့ပြောင်းရွှေ့လာခဲ့ဖို့မာဒီမအတန်တယ်မီသူစင်လျက်စွန်ဒီတွေ့အားခွဲထားရဖို့ဝီလေးလျက်ရှိရသည်ဒီမိန်ကလေးကိုရန်ကုန်မြို့လယ်ရှိတိုက်ခဲချင်းကလေးမှာအထီးထဲထားရခဲ့ဖို့တောဆန်တင်းနေရသည်သူနှစ်ပင်စွန်သည်အနေကြခဲ့ရသည်ယခုတော့နေသည်သူလဲကိုသူထွင်သွားပေပြီသူစင်သူထောင်ကသူဆက်ကိုသူ့ဘာသာကပြပြီးတော့မည်အိုးဘဝဆူဒီမြို့ကလေအချိန်တန်တော့ညောင်ညိုစခန်းကလက်ခွေရမြေပြီပဲဒီအတွင်းနေကခီးတော့ရင်ပြင်စင်းနီပစ္စည်းဝေချက်နီဒီမှာစူရီစိတ်တွင်အတွေ့တရဝင်လာသည်စွန်းဒီလာပေါင်းများစွာခုနခေရသောတောင်ကြီးမြို့ကိုမမိသည်မော်တော်ဆိုင်ကမှောက်ကတေလူမျိုးပထံရရခဲ့စဉ်ကတောင်ကြီးမြို့သည်စွတ်အားကျနာတော့လက်ဖြင့်ထွေဖက်ယူရခဲ့သည်ဆီယာမကလေးတွင်ဆီယာဝင်းတွင်ယူနာအဖို့တွင်ကိုအမှတ်ရသည်ပြီးဆရာကိုတလင်းဒီလေတောင်ကြီးမြို့မှာရှိနေသည်ဇွန်ဆုံးပြတ်ချက်ချလိုက်သည်တောင်ကြီးမြို့သို့နှွေနှစ်အတူလိုက်မည်ဟုဥစွာဖေဖေထံမှခွင့်မေရသည်ဖေဖေကကောင်းတာပဲတမီးအနားယူဖို့ကောင်းတာကြပြီဆိုသည်ဖေဖေကမအားလက်ယခုအခါကားဆက်ခြင်းကာကူစီခြင်းစသောကိစ္စဝိစရင်းနှင့်အလုံများနေသည်ငယ်ကိုဖွင့်ပြောတော့ငယ်ကလည်းဝမ်းသာသည်ကိုလိုချင်းမခွင့်ရခင်နောက်ဆုံးချိန်ထိအတူနေရတာပေါ့စွမင်းလိုက်ခင်မယ်ဆိုရင်ကိုကတော့ဝမ်းတာမှာပါသူနှစ်ပဲဆိုပါစို့
ရမြမချာမီတွင်ဇွန်ဒီတောင်ကြီးမြို့ဤတရားလပ်ပါသောရှုခင်းများချာတွင်စီလင်လှူရှားနေခဲ့သည်တစတတစပူပြင်းလာသောရန်ကုန်မြို့ကိုခွာ၍မျက်တာအေးချမ်းသောတောင်ကြီးရာသီ၏ထွေးပိုက်ယူရခြင်းကိုခံယူနေခဲ့သည်ချယ်ရီတို့ဖူးစားပြုကဟိုတကွက်ဒီတကွက်ကျူးကျဲပွင့်စားပြုပြီးဖြစ်သောကာလတွင်ဇွန်ရောက်ရှိလာခဲ့ခြင်းဖြစ်သည်ဇွန်သည်စိုင်းတီဟာ၏အိမ်တွင်ပင်တဲခွေရသည်သူ့အိမ်ကတောင်ကြီးမြို့အစွန်းတွင်ရှိသည်ကောလိပ်နှင့်နီးသည်တီချာဆန်သောခြံကျဲဝန်းကျဲကြီးနှင့်ခင်မီလပ်ပါသောနှစ်ထပ်တိုက်တစ်တွင်ဇွန်အတွက်အခန်းတခန်းပေးထားသည်စိုင်းတီဟာဤတီးတဲ့တွင်အလုတ်ခမ်းမှာမင်းလန်းတွင်ရှိသည်မြို့တော်တက်ခုကနှင့်ဤသည်ရောက်စားကတော့လက်ဆောင်မျှဝေရသည်နှင့်အတီကျွန်းတို့ကိုနှုတ်ဆက်ရသည်နှင့်စွတ်မှမအားလက်လပါမနာရပါရက်တန်ကြတာပြီဆိုတော့အခါဇွန်အနာရလာသည်ဒီမှာဇွန်တတိယလာသူရှိသည်ကိုတစ်လင်ဆရာကိုတစ်လင်အစတော့ဇွန်ထင်ခဲ့သည်တောင်ကြီးတို့ရောက်ရင်သူ့ကိုအလွယ်တကူတွေ့နိုင်လိမ့်မည်ဟုတူတော်စွန်မာကတိကျသောလိပ်စာမရှိရန်ကုန်မြို့နေအမိပေးပါဆိုသည့်မျိုးကိုကုတင်းလင်းတယောက်တောင်ကြီးမြို့မှာရှိသည့်ဆိုတာလောက်သာတည်သည်ရေပုံရဆန်လာသည်တောင်ကြီးဆိုသည့်ကလည်းတည်တည်ကျင်ကျင်ကလေးမဟုတ်ချင်းကလေးမဟုတ်ဒီမျိုးကွက်အခြေကြီးမှာလူတွေအသိအတောင်းကြမှာသူ့ကိုစွန်ဘယ်လိုရှာရမည်မသိတတ်နိုင်နှွေကအကြံပေးသည်စောက်ဆိုင်ဆိုတာကိုတော့ဆိုင်းเสียတယောက်ဟာရှောင်လွှဲနိုင်မှာမဟုတ်ပါဘူးတီတကူစာပေကမောင်မျိုးခင်နဲ့နှွေနဲ့ခင်နဲ့သူ့ကိုမေးကြည့်ရင်ရမယ်ထင်တယ်။သူဖြစ်တီတကူစာပေတို့လာကြသည်တည်မိသည်။ဆရာကိုတင်လင်းကိုမကြခဏတွေ့နေကြပဲမင်းဒီနေ့ကပဲရှုမမဂဇင်းလာဝဲသွားသည်တယ်။သူပမာတဲတွေဆိုတာကကိုမသိဘူးလားယင်။အဲ့ဒါတော့အမှုမဲ့မှမဲ့နေမှုမင်းမထလိုက်မိဘူး။လင်းစာပြောက်ရပြန်သည်။သူ့ဘီမဲ့အားတက်စရာတော့အရှိတာ။ကိုတင်လင်းတယောက်တောင်ကြီးမှာပင်ရှိနေသည်ဆိုခြင်းမှာတည်ချသည်တမြည်တဲ့တရေထင်းမှာရှိနေကြသည်ဆိုသည့်အတိကြောင့်အတက်ရသည်တော့အမှန်သို့တော့တမြည်တရေထင်းမှာရှိလျက်လွင်နေကြသည်ဆိုခြင်းမှာတော့မခံကြည့်ချင်စရာကောင်းလာသည်ဇွန်သည်လူစုလူဝေးဝေးရှိတတ်သောဈေးလူနေရာမျိုးညာဈေးတန်းလူနေရာမျိုးသို့ရောက်တတ်သည်မျက်နှာများစွာကိုလိုက်လံကြည့်ရှုသည်ကိုတင်လင်းနှင့်စင်စင်မျက်နှာကိုပင်မတွေ့မိပေအဆုံးမှာတော့ဇွန်သည်လက်လျှော့ရမည်သို့ရှိနေသည်နွေတို့ကတော့ပြောလို့ပေါ့။တွားဟဲလာဟဲဝဲဟဲချမ်းဟန်နေ။နွေအနေနဲ့မြည်တုရှိမြည်မတိတတ်နိုင်။ဇွန်ကတော့စိုင်းတီဟာသည်နွေနှင့်တကယ်တမ်းလိုက်ဖက်သည်တကယ်တမ်းထိုက်တန်သည်ဟုမှတ်ယူနေမိသည်။တောင်ကြီးစီတရားရုံးတစ်ခုမှပင်သူတို့လက်မှတ်ရေးထိုးလက်ထပ်ထားခဲ့ကြသည်။နောက်ခါမှကြီးကြီးကျယ်ကျယ်အိတ်ခံပွဲလုပ်မည်ဖြစ်သည်။သူတို့သမီးအပြူရန်အဖြစ်ဇွန်စိတ်ကူးမရင်နိုင်တော့ပါ။အကြောင်းမူသူတို့ကမင်္ဂလာဆောင်နေနှင့်လှုပ်တော့မည်မဟုတ်၍ဖြစ်သည်စင်စစ်အခံပွဲလှုပ်ရမည်ကပင်ရဲကြချင်းကြနိုင်သည်သည်စိုင်းတီဟာ၏မိဘတို့ကွယ်လွန်ပြီးဖြစ်လင်ကစားသူမှချုပ်ကင်ထားသည့်ဦးလေးနှင့်အတော်တို့ရှိကြသည်သည်နှွေနှင့်စိုင်းတို့ကိုသူတို့ကမကြည့်ဖြူလှခြင်းသည်တင်းမာစေရှိသည်သည်ဖေဖေထံမှစာရောက်လာသည်ဖေဖေကစွန်အားတောင်ကြီးတွင်တိတ်အရှိအကြာမနေစေခြင်းဒီမှာရိုက်ပြီးသားအခန်းတစ်ခန်းနှစ်ခန်းကိုသဘောမတွေ့ပြန်ရချင်ဟုစရင်ပါသည်ဇွန်ကအမြင့်ဆုံးပြန်လာပါမည်ဟုစပြန်လိုက်သည်ပြန်ရန်ပြင်ဆင်သောရက်တည်းရဲ့ဒီကနေ့ညောင်ရွှေစည်းနေ့စလာသည်ကနေညောင်ရွှေစည်းနေ့တို့တွားချင်ပါသည်ဟုဆိုသည်ဇွန်ကိုအဖို့ဆက်သည်စင်စစ်ဇွန်သည်တောင်ကြီးတွင်၄၅၆လတိုင်းအောင်နေဘူးသည်ဆိုတော့လေတောင်ကြီးဝင်းကျင်ကိုနှစ်နှစ်ဆက်ဆက်ရောက်ဖို့လာတယ်မဟုတ်ညောင်ရွှေအင်းတဲ့တို့တွားရင်မှပဲ့ချိတ်စည်းဘူးတာလောက်ပဲရှိသည်ဒီဝင်းကျင်မှာကဇင်းနေကလေးတွေရှိတတ်သည်တောင်ကြီးတလဲအောင်ပန်းတလဲညောင်ရွှေတလဲကလောတလဲတပတ်တွင်တင်းရစီရှိကြသည်ဒီအစဉ်လာကကောင်းသောအစဉ်လာဖြစ်သည်မြို့ဝင်းကျင်ရွာများမှမေးလခုတောင်သူတို့သည်မြို့သူနေတိုင်းမလာနိုင်ကြသူတို့သည်တောထက်ထက်ကိုဖြတ်ကတောင်တန်တန်ကိုကျော်ကတဏီကုံတဏီခန်းလာကြရသည်ဇင်းနေသတ်မှတ်ထားခြင်းအဖြစ်တပတ်မှာတခါဆိုသလိုဈေးမှာဆုံးကြသည်ရောင်းเสียရှိသည်ကိုရောင်းချကဝယ်ချမ်းเสียရှိသည်ကိုဝယ်ချမ်း၍ပြန်ကြသည်တပတ်စာတစ်လစာတစ်နှစ်စာဆိုသလိုပင်ဈေးနှစ်မှာတော့ရောင်းဝယ်သည့်ဈေးတင်ဆုံးသည်ပစ္စည်းအမည်ဆုံးသည်ညောင်ရွှေဈေးနှစ်ဆွလျင်ဝင်းကျင်တောင်ပေါ်ကြီးရွာများနှင့်အင်တဲရှိရွာများမှလူမျိုးစုံလာရောက်စုဝေးမိကြသည်ဈေးနှစ်မဟုတ်သောကာလတွင်ညောင်ရွှေဈေးသည်၆ကက်ကက်နိုင်လာတော့လေဈေးနှစ်တွင်မူစီကားတိုက်မြိုက်နေတတ်သည်နပ်ပန်ဟေယာ
င်းတိန်နဲ့တောင်ပေါ်ရွာများမှဈေးတဲဈေးဝယ်တို့ရောက်လာတတ်သည်ဇွန်တို့သည်တောင်ကြီးမှနေမထွက်မီနေမကွက်မီခက်ဆော့ဆော့ကလေးကဆင်းခဲ့ကြသည်ဆိုင်းတီဟာနှွေနှင့်ဇွန်တို့ဤစီးနှင်းလိုက်ပါလာတော့ကားကလေးသည်နှင်းကွက်ချိန်နေဝင်းထွက်ပြူးချိန်မှအင်းအဆက်တွင်တီထားသောမြောင်ရွှေမြို့သို့ရောက်လာသည်ဈေးတဲစီကားစားပြူပြီးဈေးရောင်ဈေးဝယ်တို့ဖြင့်တိုက်တိုက်မြတ်မြတ်ရှိနေပြီလူအရွယ်အစားတွေကစုံသည်စီရင်ထုံဖွင့်မှုတွေကကွဲပြားခြားနားသည်ရှမ်းတောင်သူပအိုအင်တာပလောင်လူမျိုးစုံတို့ဒီမှာစုံကြသည်ရှမ်းပြည်အစားအစာဖြစ်သောလက်ဖက်အစိုးအချောက်ခေါ်ပုတ်ပေပုတ်ကအစားပင်နီစားဖြင်းစားနှင့်မှန်ခိုပစ္စည်းစုံအလှကုန်ပစ္စည်းများနှင့်တောင်ရသုံးပစ္စည်းများတရွင်ပောက်ပြားဒါနှင့်နွားကန့်ကျွတ်တန်စားအထိချခင်းရောင်းချနေသည်ရောင်ရွှေစင်းဤထူးခြားချက်မှာတော့အင်းထင်မှဖဲ့ယူရရှိသောငါးလက်လက်ဆက်ဆက်ရေပြောင်းငှက်များဖြစ်ကြသည့်စစ်စလီဝမ်ဘဲစနိုက်မင်းညိုစသောငှက်အရှင်များအထိရရှိနိုင်ခြင်းဖြစ်သည့်ဇွန်တို့ဈေးတစ်ပတ်လျှောက်ကြသည့်နှွေကအသားများများစားလိစားထားမရှိသောဇွန်အတွက်ဟင်းဒီဟင်းရွက်များကိုဝယ်ယူသည့်ထိုအသည့်ရွက်များမှာအင်တဲရှိကျွမျောဆိုင်ခင်များမှရရှိခဲ့သဖြင့်လက်ဆက်ဆဲဖြစ်သည့်ဘာရည်လို့တော့မဟုတ်ဇွန်သည်ပင်နီဒစာနှင့်လွယ်အိတ်တလုံးကိုဝယ်သည်ပင်နီစာကိုတော့ဖေဖေအတွက်ရှမ်းပေါက်မီချုပ်ပေးရမည်မနက်ခင်းလမ်းလျှောက်ရာတွင်ဝတ်ဖို့လွယ်အိတ်ကိုတော့ဆရာကုတ်တင်လင်းကိုလက်ဆောင်ပေးရမည်ဇွန်ကအနုပညာသမားအထူးသဖြင့်စာရေးဆရာများတစ်ခစ်စန်ဒီဆိုသည်ကိုမနစ်ချိုက်မိပင်အက်ဒီတာဇပွဲမှာထိုင်ဖို့ခဲ့သည်ဖြစ်၍စာရေးဆရာမျိုးမျိုးနှင့်ကြုံတွေ့ခဲ့ရဖူးသည်လူအမျိုးမျိုးစိတ်ထွေးထွေးစုတယ်လို့ပါပဲတချို့ကြတော့ရုပ်ရှင်မင်းသားလားထင်ရလောက်အောင်ခင်မိသည်ဘဲတွေဖလဲတွေနဲ့အတက်ချီစကိတ်တွေစလင်ဘတ်တွေနဲ့အချို့ကြတော့လေပြစ်စုပ်တွေဝါဘူတီပတ်တီနေဒီကိုပင်စတန်တမျိုးဟုထင်နေပုံရသည်ဘာပဲပြောပြောဇွန်နုကတော့စိုက်ဆရာဆိုရင်းမြမစန်တီကိုကြိုက်သည်ကချင်ရခိုင်ဒဝဲရောစတော့လုံကြည်မျိုးနဲ့ပင်နီဖင်စားနဲ့ဆိုရင်းချက်ပြေရှိသည်ဟုမှတ်ထင်မိသည်အတက်ချီကိတ်တွေစလင်ပတ်တွေအစားကဘာပေါ်မှာပင်ကြွကြသောရှမ်းလွေအိတ်ကချင်လွေကလေးတွေကိုပဲလွှဲစီခြင်းသည်စင်စင်စကားပြောအမိမောက်မတည့်ဖြစ်သောတဟဇာတမမြလာသည့်ဆရာကိုတင့်လင်းကိုတွေ့စကားရောလုံးကြီးနှင့်ကော်လာယုံအင်းကြီးနှင့်တိုက်ပုံနှင့်ဆိုတော့အတွင်ပြင်ကိုနှစ်ထိုက်တလို့ဖြစ်ခဲ့မိသည်အမှန်ပင်ဇွန်တို့ဇီးမထွက်ခဲ့ကြသည်ကားစီတို့လာကြသည်ဒီမှာကျောဘက်စီမနေ၍ဇွန်ဤပခုံးကိုတစုံတစ်ယောက်ကလှမ်းဆုပ်လိုက်သည်ဇွန်နောက်တို့လှည့်ကြည့်လိုက်သည်အံ့ဩခြင်းဝမ်းသာခြင်းအရှိန်ဟုန်သည်ဇွန်ဤရင်ထဲမှာတရှိန်ထိုးထိုးတက်ကြွလာသည်ဇွန်ဤအတန်းသည်ရင်းရှိန်ဖြစ်တုန်နေသည်ဆရာအမလီဆရာရဲ့မှန်သည်ဇွန်ဤပခုံးကိုစုပ်ကင်လိုက်သူကဆရာဆရာကိုတင့်နေယခုတော့ဇွန်သူ့ကိုဖမ်းမိချေပြီအမလီဆရာရဲ့ဆရာကိုရှာရတာဇွန်ဖြစ်မောနေတော့တာပဲဇွန်ကတကယ်မောဟိုက်ဟန်ဖြစ်တပြင်းကလေးချကပြောလိုက်သည်ကုတ်တလင်ကစွန့်ကိုကြည့်ကပြုံးနေသည်ကုတ်တလင်ကဇွန်တို့ကိုသူ့တဲခုနေထိုင်ရာဖောင်တော်ပြန်လန်းသို့ခေါ်ဆောင်ခဲ့သည်ဒီမှာတစ်သားနှစ်ထိုင်တလုံးရှိသည်တပည့်တယောက်အိမ်ဖြစ်သည်သူကအစိုးရအလုပ်ဖြစ်နေပြောင်းနေရရာအိမ်မှာအားနေသည်ကုတ်တလင်သည်ထွင်ကိုအပိုင်စားရနေသည်စသဖြင့်ဇွန်တို့နားလည်ထားရသည်ဇွန်ကလည်းနှွေလက်ထက်တော်မီဖြစ်၍နှွေနှစ်အတူတောင်ကြီးသို့ပါလာရပုံကိုပြပြသည်တောင်ကြီးရောက်စကလေးကဆရာကိုဇွန်တွေ့ချင်နေတာကိုကတော့ဇွန်ကိုဘလို့မမမျော်လင့်မဲ့တွေ့လိုက်ရတာပဲဇွန်လောလောဆယ်တွင်ຫນွေတို့ကအတိတ်တယောက်အိမ်သို့တွားရောက်နှုတ်ဆက်နေသည်ထို့ကြောင့်ကုတ်တလင်းနှင့်ဇွန်တို့အေးအေးဆေးဆေးစကားပြောခွင့်ရနေသည်ဆရာဝတ္ထုမပြီးသေးဘူးလားပြီးရင်ဒီပါပြီဝတ္ထုပြီးရင်ရန်ကုန်ကိုပြန်လာမယ်မဟုတ်လားပြန်လာမှာပေါ့ဇွန်ရဲ့ဘာဖြစ်လို့မေးတာလဲဇွန်လည်းရန်ကုန်ကိုပြန်ရခံနေပြီမို့ပါပြောရင်မပင်ဇွန်ဒီတစုံတစ်ခုကိုတတိယမိတယ်လို့။အော်ခဏနော်ဆရာဆိုကပစ္စည်းထုတ်ကိုဖွင့်တယ်။ဆော့ဆော့ကဝယ်ယူခဲ့တော့လွယ်ဤကိုထုတ်ယူသည်။ဆရာအတွက်ဇွန်ဝယ်ပြတာလက်ဆောင်ပေးကြလား။ဒါပေါ့ဆရာရဲ့ကိုတင်လင်းဒီဇွန်ရဲ့လက်ဆောင်ကိုနှစ်ဆိုင်ပုံရသည်။ပစ္စည်းကတော့တန်ဖိုးမရှိပါဘူးဆရာ။အမှတ်တရအနေနဲ့ပါ။ကျေးဇူးပဲဇွန်။ဇွန်ကိုအမှတ်ရအောင်လွယ်ဤကိုကိုနဲ့တူအမြင်ထားပါမယ်။ဆရာရဲ့ဒီနေ့ဇွန်သိပ်ပျော်သွားတာပဲဆရာနဲ့ရန်ကုန်လိုမဟုတ်တဲ့ဒဇင်းတရံနေမြေမှာလာတွေ့ရတာသိဝန်းတာတာပဲကိုကတော့ဝမ်းလေးတာတဲ့အန်လေးအန်ဩသွားမိတယ်ဆိုရင်ဆရာတောင်ကြီးကိုလာအောင်ပါလားလာမှာပေါ့ကိုဒီမှာ၄-၅ရက်နေလိုက်တောင်ကြီးကိုလာလိုက်နေနေတာပဲ
အမှန်ပြောရရင်တော့တောင်ကြီးထက်ညောင်ရွှေကိုပို့ပြီးသဘောကျမိတယ်။တောင်ကြီးကမြို့ဆန်တို့ပို့ပြီးရှုပ်ထွေးတယ်။ဒီမှာကနိုင်အေးပါရေးရှိတယ်။ဆရာကတော့ဒီနေတွေနဲ့အကျုံးဝင်နေတော့တာပဲနော်။ကိုကဒီနေဒီရက်ကိုချစ်တတ်သူပါစွန်။နေတို့ပြောင်းလာကြသည်။ Congratulations မှာနွေ။နွေကိုမြင်ရင်ကိုတင်လင်းကပြောင်းရွှင်သွားဆိုသည်။ဘာအတွက်ပါလဲကိုတင်လင်း။ရတို့လက်ထွက်တော့မယ်ဆိုတဲ့တဲ့င်းကိုအခုပဲကိုစွန့်စီကကြားခဲ့ရတယ်။နှွေကပြုံးနေသည်။ဆိုင်ကတော့ကိုတင်လင်းကိုဖိတ်ခေါ်နေသည်။ဆရာဦးတင်လင်းတောင်ကြီးကိုလာရင်ကျွန်တော်တို့အိမ်မှာတင်းနိုင်ပါတယ်။အိမ်ကလည်းကျေတယ်၊နိုင်အပိုင်းလည်းရှိတယ်။ကျေးဇူးပါပဲဆိုင်။ပြန်ကြရအောင်လားစွန့်ဟုနှွေကဆိုလာသည်။စွန့်တို့ကိုတင်လင်းကိုနှုတ်ဆက်ကြရသည်။မကြမီပြန်တွေ့ကြရအောင်လားဆရာ။တွေ့ကြမယ်လေ။ကိုတင်လင်းဒီစွန့်တို့အားချက်ပေါ်ဝအထိလိုက်ပို့ပေးသည်။မတော်ကားထွက်လာတော့ခါကိုတင်လင်းဒီချင်းတကွားဝမှာရရင်ကားကိုမျက်စိတဆုံစီလျက်ကျင်းရခဲ့သည်။ဘာကြောင့်မှန်းတော့မသိပါဘူး။ကိုတင်လင်းတယောက်တည်းချင်းတကွားမှာရက်ကျင်းရခဲ့ပြီးကားကိုငေးကြည့်နေခဲ့တာမြင်ရတော့စွန့်ရင်တည်းမှာနှင်သွားမိတယ်လို့ပင်အလိုလိုကြည်ကွဲချင်လာသည်။ကိုတင်လင်းတယောက်ကတော့အထီးကျန်ရတာတွေကိုအလေးအကျင့်ရနေပြီထင်ပါရဲ့။နှွေကဆိုသည်ဟုတ်တယ်နော်သူမို့အင်တလုံးနဲ့တယောက်တည်းဒစိမ့်တရံဆန်နေမြေမှာနေနိုင်နေအင်ဩဆရာပဲကိုကတော့စိုက်ဆရာဆိုတဲ့လူတွေအထီးကျန်နေနိုင်တာကိုမအံ့ဩပါဘူးသူတို့မှအဖို့ဆိုတာရှိနေတာပဲရေးဆရာဝတ္ထုတစ်ပုဒ်ဖက်ဆရာဆောင်းနဲ့တောက်ဆရာပလင်းတလုံးရှိနေရင်ဘဝဆိုတာပြည့်စုံနေတာပဲဆိုင်းကဝင်၍မှတ်ချက်ချသည်သူဤမှတ်ချက်တွက်ရီမောကြရသည်သည်ဒီတို့ဖြစ်ယခုတော့ဇွန်းဒီဆရာကိုတလင်းကိုဖက်မိနိုင်ခဲ့ပြီတကယ်တော့ကဘာမြကြီးဟူဒီမှာတန်ရုံးစင်မကင်းနိုင်သူတို့အတွက်အကျဉ်းကလေးပါကလား